နေလာပါကျွန်တော်တို့ဒီတန်တလန်ဖြစ်စဉ်တဲ့ပတ်တပီး CRPHL ကျညာရဲထုတ်ပြန်ထားပါဗျ။အင်ဂျီပေါင်း၃၅၀။မိလောင်စုံရှုံသွားတဲ့ဆိုပြီးတရင်ထုတ်ပြန်ထားပါဗျ။ပြီးတော့အခုလိုရက်သားအင်းဒီများကိုရောင်းလုံးကျမျိုးလုံးကျမိရှူနေတာလေ သိနေကြရတယ်လူရည်နေကြတယ်ဂျပန်နေကြတဲ့အားလုံးကိုချက်ချင်းရပ်တန့်ဖို့ CPH ကလည်းတအားအထူးသတိပေးတောင်းဆိုထားတာကိုတွေ့ရပါလိမ့်။ကျွန်တော်တို့ကြီးကောင်းစဉ်ပေးထားတာကအင်ပါရှင်းရှင်းမှာ impassionate ဖြစ်တဲ့ကိစ္စပါ impassionate ရှေ့ရှိနေကြလို့ဒါကျွန်တော်တို့ဒီဒီစင်္ကြရီမှာဘာသာပြန်လိုက်ရင်တော့တူပါခြင်းပို့တို့သမောင်ကြီးလေလူသားနဲ့တူအောင်ပြုလုပ်ခြင်းတို့ဒီမောင်လေးအယောင်ဆောင်ခြင်းပို့ impassionate ခြင်းလို့ခေါ်ပါအဲ့ဒီအကောင်းဆုံးလေးကိုကျွန်တော် ဒီ AI နည်းပညာနဲ့ပတ်သက်ပြီး artificial intelligent လို့ခေါ်တဲ့ဉာဏ်ရည်တုနည်းပညာနဲ့ပတ်သက်ပြီးကျွန်တော်ဒီနေ့တင်ပြဆက်ရလေးကြီးဒီပြည့်ထံတန်ဖြစ်စဉ်ကတော့ကျွန်တော်တို့အလွန်အံတဝန်နေရပါတယ်ဒီလိုဖြစ်စဉ်မျိုးတွေဘာမှမဖြစ်ဘူးအပီးတိုင်ချုပ်ငြိမ်းသွားဖို့မိမိတို့ရဲ့ privacy တွေ အမီလိုအိုးအင်းများကိုကာကွယ်ဆောက်ရှောက်ပီးနိုင်တဲ့တာဝန်ယူတဲ့တာဝန်သိတဲ့လက်နက်ကင်အဖွဲ့အစည်းတွေပေါ်လာဖို့မြန်မာနိုင်ငံမှာလိုအပ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားများတူူးချင်းတူူးချင်းစီကိုတူူးချင်းတူူးချင်းစီအတွက်တာဝန်သိတာဝန်တတ်တာဝန်သိပြီးတော့တာဝန်ယူတဲ့အကာအကွယ်ပေးတဲ့ဆောက်ရှောက်ပေးတဲ့အမှန်တကယ်အစစ်အမှန် reality social media လဲနေကြအောင်ဖွဲ့စည်းပြီးဉာဏ်နင်းရမှာပေါ်ဘူးလို့အလာဘီဆိုတဲ့နောက်ထပ်သက်သေးတစ်ခုပါဒီသူတွေရဲ့ privacy လို့ခေါ်တဲ့ဒူးချင်းရလှည့်မှုတွေလုံခြုံမှုတွေဟာအကွယ်ရရဖို့ကြိုတင်တာကပြစ်စလကအဖြစ်ဖို့အဲ့ဒါကိုကာကွယ်ဆောက်ရှောက်ပေးတဲ့ ແລະနိုင်ငံအဖွဲ့အစည်းတွေလူအပီဆိုတာအာနောက်ထပ်မိမောင်းထိုးပြလိုက်တယ်တတိယကူပါနိုင်ငံနိုင်ငံပြည်သူပြည်သားများကိုလည်းတတိယထူလိုက်တာကမာကြီးကိုလည်းတတိယထူလိုက်တာပြောချင်တာကကျွန်တော်တို့နိုင်ငံသူနိုင်ငံသားများဟာလူသားများကအရေးကြံမဲ့နေနေပါလေ ပတိပခာအနိုင်ပေါ်မှုတွေကနေပြီးတော့အေဇီဇမ်လေလုံဂျုံဂျုံနဲ့ပဲညီ진ပါ။လူသားတွေကພັນဒီရဲ့ပတိပခာတွေကနေပြီးတော့ပြည်သူတွေဆုံးရှုံးနေတာမှုတွေမရှိရလေအောင်လူသားတွေພັນဒီတဲ့ပတိပခာကြောင့်ပြည်သူတွေမထိခ ਾਇ ယလေအောင်ကျွန်တော်တို့လူဖွယ်စီကကဘာလူဖွယ်စီတကူလုံးကတောင်းဆိုနေတာပါ က allá လေလူသားတွေဖန်တီးတဲ့ပြတိပခဖြစ်တယ်။ပေါင့ကျင်ထင်းသိမ်းရေ။ကဘာကြီးပူနွေးလာမှုမြေအန်လေအစင်ငွေတွေထွားထွားမှုကြောကဘာကြီးပူနွေးလာမှုလောင်းစားတွေကိုမတရားမိရှို့မှု။အဲ့ရနေကြလူသားတွေဖန်တီးထားတဲ့လူရဖန်တီးထားတဲ့တဘာဝကေဟာစနေတီပစီမှုအနေပြီးတော့ကာကွယ်ပြုတို့အတွက်ကဘာကောင်းဆောင်များတွေကိုလဲတောင်းဆိုနေကြတာအနည်း၃၀၃၀ရှိပြီ။အခုကဘာကောင်းဆောင်တွေကကြားသွားပြီတော့အခုအကြင်ရက်ပိုင်းအတွင်းမှာ Glasgowium မှာ UK နဲ့ Glasgowium Scotland ငယ်ငမော်နော် UK Scotland ငယ် Glasgowium မှာကဘာကောင်းဆောင်တဲ့အစည်းအဝေးလုပ်ပါတော့မင်းမနေ့ရက်လဲကတော့ဒီ G20 အစည်းအဝေးဒီအပွဲမှာကလန်ဒိုမကအပြင်းအထန်ကဒီကိစ္စအပေါ်ကဒီကပြောသွားတာပါကလန်ဒိုမကအပြင်းအထန်ကဒီ Global Climate Change နဲ့ပတ်သက်ပြီး G20 အကောင်းဆောင်များကနေပြီးတော့သဘောတူညီချက်တွေနဲ့ရအောင်ဆွေးနွေးညှိနှိုင်းကြဖို့ โยจินาကကော့26ဆိုတာလူသားတွေဖန်တီးတာ။အဲ့ဒီလူသားတွေဖန်တီးတာမှာလူသားတွေဖန်တီးတဲ့စစ်ပွဲတွေလူသားတွေဖန်တီးတာဖန်တီးတဲ့ဒီအငင်းပွားမှုတွေလူသားတွေဖန်တီးလာပြီးတော့အာနာကူငင်းငင်းတဲလူကျင်နာတွေလူသားတွေဖန်တီးလာပြီးတော့အစ်စ်အယောင်မှုပဲအတုယောင် impersonation တွေလုပ်နေတဲ့အတုတွေပေါ့။အဲ့ဒီဒီရဲ့စိတ်ကံစားချက်တွေကျွန်တော်တို့ပြည်သူတွေရဲ့အူအိမ်တွေ social mood တွေ၊ mil mood တွေ၊ vance khan mood တွေအတသီဆယ်ရွယ်အဖိုးအိုလေ200090ချနေလာတယ်ဒီအေးဘူး አለ နိုင်ငံအတွက်အလုပ်လုပ်ပေးရတာသူရဲ့အုပ်ချုပ်권ရတဲ့စနေတစ်ခုမှအဲ့ဒီစနေကနေပြီးတော့နိုင်ငံအတွက်လုပ်ပေးတာကိုရန်သူတွေလူသတ်သမီးဖမ်းနေစီတဲ့ထောင်ချတယ်ပြီးတော့အဲ့ဒီအဲ့ဒီစနေမှာပဲ ဩချိုကြဲအစိုးရကောင်းဆောင်များကိုဖန်လေစီတဲ့ဆွဆွဲတဲ့ထောင်ချောက်ကိုဂျူးစားနေလေဆိုတဲ့လူသားတွေဖန်ပြီးနေတယ်ပဋိပက္ခကြီးပါအဲ့ဒီလူသားတွေကအနာကုငင်းငင်းတဲလ ෝජ င်းပြီးအတူယောင်များကိုဖန်ပြီးတာအစစ်ကူအစစ်နဲ့ကင်ကွာပြီးအခုဆိုရင်ထောက်ကန်ပွဲတွေအတူယောင်ထောက်ကန်ပွဲတွေအသေးအ tan လုပ်နေတယ်အတူကူကူကြဲတဲ့လူတွေအတူကူရဲ့ ရှင်းတန်းနေတဲ့လူတွေ၊သူ့ဘွားနေပဲနေတဲ့လူတွေ။အဲဒီစနေကနေပြီးတော့။ပြည်သူတွေကျွန်တော်တို့ပြည်သူတွေဗောနော်ကျွန်တော်တို့ပြည်သူတွေ။တွေ့နေမှုရအောင်။ကပ္ပားခေါင်းဆောင်တွေဒီကပ္ပားကြီးပူနီလာမှုနဲ့စူးစမ်းနေတယ်လူပဲမြန်မာနိုင်ငံမှာရှိတယ်မြန်မာခေါင်းဆောင်တွေနဲ့မြန်မာပြည်သူပြည်သားများကလည်း အဒီအတူရောင်းလူသားတွေ ਆ ဖန်တီးနေတဲ့မိရှုပ်မှုတွေဖြစ်စီမှုတွေလူရယ်မှုတွေဖန်စီမှုတွေနှိတ်ဆက်မှုတွေမတရားအကျင့်ချတာမှုတွေတောင်းချမှုစူးစမ်းနေတာတွေမတရားယုံကြည်ကြစားတွေကိုဖြေရှင်းဖို့တွေ့အဒီကတတိတခုနင်းနေကျွန်တော်တို့ဒီပို့ပြီးတော့စူးစမ်းမယ်ဆိုတာဒါစစ်ဆေးနေနေပြနေတယ် that the told out of ku ba. อะร่อนี่นี่จันเอาข้องเสินปี้ท่าล่ะกะ impersonate ติมมา.ก้าเสินน่ะกะว่าจี้มา. artificial intelligence ໂຕเนี่ยยิตุนี่ปัญญาหาอัลกอริทึมยี้จี้นี่บาบี.จันเรายุศินการะกาจีปูจาระลิ.หลูหลูตาတွေရဲ့ကဘာနဲ့ machine တွ द, ေရဲ့ကဘာ ကိုလိဘူကိုညိုက်ထားပါလိ။နောက်တော့မရှိတွေကဒီဆက်ရုပ်တွေအကဘာကြီးကိုလွှမ်းမှုပြီးတော့လူသားတွေကိုအုပ်ချုပ်တယ်ဆိုတဲ့ရုပ်ရှင်ကားပါ။အဲဒီဟာနေဘတ်တဘီရိုးရိုးလေးပါ။ရိုးရိုးလေးပါ။သူတို့ကိုစန့်ချင်လာတယ်မြို့သူကိုမဆိုးဒီမှခံမှုလုံးဝသုံးဝ အိုဒီမှာကံလို့ဆိုတဲ့ယူတုကနေပဲစဉ်းစားရတဲ့ကိစ္စပါအဲ့တော့မနေ့ကအလုံးကဘာမှာနာမည်ကြီးနေတဲ့ကိစ္စတကူကလူတိုင်းပြောနေတဲ့ကိစ္စတကူကဗာလူတိုင်းလည်းတုံဆွေးနေတဲ့အတွက် Facebook Facebook ကနာမည်ပြောင်းတဲ့ကိစ္စကဒါတကဘာလုံးကလူသားတွေနဲ့ဒါဆက်ဆံမှုရှိနေဗာဆိုအများစုက Facebook သုံးကြတာဘူးအဲ့တော့ Facebook သုံးကြတဲ့ခါကြတော့ဒီ Facebook Facebook Influencer Job ဒီ Facebook အ Metaverse ကိုပြောင်းသွားရည်ဆိုတာကလူတိုင်းသိဝင်စားတဲ့တက္ကသိုလ်တစ်ခုပဲ။အခုမြန်မာနိုင်ငံမှာဆိုရင်လေမြန်မာနိုင်ငံမှာဒီဒီ Facebook ဟာတချို့သောနိုင်ငံတွေမှာတိုးတက်တဲ့နိုင်ငံတွေအရတော့မဟုတ်ပါဘူး။တိုးတက်တဲ့နိုင်ငံ Internet ဆိုတာဒီ Google တို့ Search တို့အနေနဲ့တ�င်သုံးတာပါ Facebook ဆိုတာဒါ Media အနေနဲ့ပဲသုံးတာဘာလို့မှ Facebook ကို Internet ဆိုပြီးလည်းမပြောပါဘူး။ဒီနိုင်ငံတွေမှာ Facebook မသုံးတဲ့လူတွေလည်းအများကြီးပါ။သို့တော့တချို့သောနိုင်ငံများမှာမြန်မာနိုင်ငံအပါအဝင် facebook ကို no? e internet လို့ထင်နေကြတာဥမာ google ကိုအသုံးပြုတာတို့ကနော်ရောဒီ browser hari အသုံးပြုတာတို့ပေါ့နော်ဒီ opera တို့အသုံးပြုတာတို့ window တွေသုံးတာမျိုးဒီ net internet ကိုအသုံးပြုတာမျိုးကိုအလွန်အကံရှားပါတယ်အဲ့တော့တော် Facebook ကိုလို့ internet လို့ပဲထင်နေတဲ့ကမာကြီးကလည်းရှိနေပါတယ်ဒါကြောင့်လည်းမြန်မာနိုင်ငံမှာ facebook ပေါ်လာတယ်မြန်မာနိုင်ငံ media တွေက အင်တ e e so ာနက်ကနေလုတ်တော့အစိမ်းပြေတော့ Facebook မှာမီဒီယာတွေသူတို့မီဒီယာသတင်းဌာနတွေလုတ်ပြီးတော့အဲ့ဒီအင် Facebook ရဲ့သတင်းတွေဖြန့်တော့တာသူသတင်းတွေကြေညာတော့အစိုးရအဖွဲ့တွေရာ Facebook account ရှင်း please တွေထောင်းပြီးတော့ဒီအစိုးရရုံးလုပ်ငန်းတွေလုတ်သွားတာဘာဖြစ်လို့လဲမြန်မာနိုင်ငံမှာ internet ဆိုတာမဖုံပြူသေးဘူး internet ကိုအမှန်တကယ်အသုံးပြနေတာကအစိုးရကိုယ်တိုင်နိုင်ငံကိုအုပ်ချုပ်မေးလုံနေတဲ့အစိုးရတွေကိုယ်က တို့ပြောင်းလောကကောင်းမှန်းလည်းမသိဘူးလုတ်လည်းမလုတ်တဲ့နီးပညာလည်းမရှိဘူးအဲ့ဒီလူတွေကကြိုပိုင်ရှင်ကြီးတွေပဲလေတို့အဲ့လားအဲ့လိုတိရောက်နိုင်တဲ့အင်အားလည်းမရှိဘူးဘာဖြစ်လို့လဲတို့ဒီအသိပညာဖြစ်အတတ်ပညာရှင်များကိုမလူကျင်ဘူးတို့ဒီတို့အာနာနဲ့တို့ဒီမြဲဖို့ပဲတို့စဉ်းစားနေတဲ့အဖြစ်တို့ဒီဗရမတည်းလိုမျိုးအယက်သားအသိပညာရှင်အတတ်ပညာရှင်များ ਨੇ တွဲပြီးအလုပ်လုပ်မှုမဖြစ်နိုင်တဲ့အခါမှာတို့ဒီဒီအင်တာနက်ဆိုတဲ့ ကဘာမလူတွေအမြောက်အများသုံးနေတဲ့ကိစ္စရက်ကိုမလုပ်နိုင်တဲ့အခါမှာ Facebook ပေါ်လာတဲ့အခါမှာ Facebook ကိုပမာလူယူယူလီပြောလိုက်လဲကောက်စားလိုက်ပြီးတော့ Facebook ကို internet ဆိုပြီးတော့သူတို့ကိုတိုင်းကသုံးနေကြတာအဲ့တော့သုံးဆွဲတဲ့လူတွေအတွက်လည်းအဆင်ပြေသွားတာပေါ့လေဒါတော့ The fact shutdown ကကြီးနေတယ်ဒီအသုံးမချတဲ့ဒီတိုင်းပြည်မှာအုပ်ချုပ်နေတဲ့ဒီ အုပ <OR> mm. no ်ချုပ်သူလူ့န်းစားနဲ့ပညာရှင်တွေဘောနောအုပ်ချုပ်သူလူ့န်းစားပဲပြောမှာပေါ့ဒီဥပဒေတွေထုတ်နေတယ်အုပ်ချုပ်သူ regulator တွေထုတ်နေတယ်အုပ်ချုပ်သူလူ့န်းစားရယ်အတော့အတော့မကြတော့အမျှော်မြင်နည်းမှုတွေကြောင့်အဲ့ဒီနိုင်ငံတွေမှာ internet တွေဖြန့်ကျူးမှုမဖြစ်လာတဲ့အခါမှာအရာကိုကလတ်တစ်ခုကိုဖြည့်ပေးလိုက်ပြီအနေနဲ့ facebook ကြီပေါ်လာတာဟာ facebook ကြီက ethicality ကိုဖြည့်ပေးလိုက်သလိုဖြစ်သွားတာဒါအဲ့ဒီ situation ကြောင့်ကြီးနော် အဲ့ဒီအတုံးမကြတဲ့အာနာရှင်နိုင်ငံများမ <laughs> ှာတော့ Facebook ပေါ်လာခြင်းဒီအိနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားများတို့အကြူတခုရပါတော့အမှန်ပဲအဲ့ဒီရလည်းကလေမြန်မာနိုင်ငံမှာドドドドအဒီဝိရှေအင်တလီဂျန့်ဆိုခေါ်တဲ့ဒီမက်ရှင်မက်ရှင်ကနေပြီးတော့အားလုံးအရာရာကိုထိန်းချုပ်လာတဲ့အခါမှာ တို့လူသားတွေရဲစဉ်းစားပုံတွေတွေးခေါ်ပုံတွေလူသားတွေရဲ့အယူအဆတွေကိုအဲ့ဒီ machine တွေကခုခုထိချုပ်ပြီးသားဖြစ်သွားတယ်အဲ့လို machine တွေကထိချုပ်တာကိုလေ Facebook ကသိရတာ ਨੇ ပြန်လေတားဆီးပြီးတော့လောက်ဘုံမနိုင်မစုံစားဘူးဆိုပြီးတော့အငင်းပွားမှုတွေပညာရှင်တွေရထောက်ပြမှုတွေဖြစ်နေခဲ့တာလေစဲဆုနင်းလောက်ကြာနေပြီတို့တော်လေ ဒုလသော်ပြန်ဆိုင်သောစီပေါ်ရေးစနစ်အရာအမေရိကန်နိုင်ငံကလည်းသူ့နိုင်ငံဥပဒေသားများနဲ့အညီဒီ Facebook ကိုကာကွယ်ပေးထားတယ်။တို့တော်လေ Facebook ရဲ့လှုပ်ဆောင်နေတဲ့ဒီအဒီကတော့ထိ ंछ ုပ်မှုအားလုံးကိုအပြည့်လူကလည်းမသိနိုင်ဘူး။ဒါကုမ္ပဏီရဲ့လျှို့ဝှက်ချက်တွေဖြစ်တဲ့အတွက်ဘယ်သူမှဝင်ဆွက်လို့မရဘူးခါမှာ။ဒါမို့ဖြစ်ကြရတော့ဖြစ်နေပြီ။တို့ Jenner ကအခုလိုကျွန်တော်တို့တိုးတက်တဲ့နိုင်ငံတွေမှာ Facebook မသုံးတော့ဘူးလား Twitter မသုံးတော့ဘူးလားလူတွေပါမဖြစ်ဘူး။ ကျနော်တို့သုံးနေတာကပုံမှန်အင်တာနက်ကိုသုံးနေတာ။ပုံမှန်အင်တာနက်ဆိုတာ Google Search ကိုသုံးနေတယ်။နောက်မို့လေတခြား Windows software တွေသုံးနေတယ်။တိုးသင်းတော့ Opera လို software တွေသုံးနေတယ်အများကြီးပေါ့။အဲ့ဒါအင်တာနက်အစစ်။အဲ့ဒါမှအင်တာနက် အဲ့ဒါနဲ့ကျွန်တော်ဝက်ဘ် పే จတွေတုံးနေတယ်။ government website တွေဝင်ကြည့်တယ်။ဘသုကမှာ Facebook ၊ဘဲ government အကောင့်မှာ Facebook မှာတော့ website တွေဖွင့်လာတာရှိတယ်။ဒါပေမဲ့ไอ้ Facebook ကနေဘသုကမှာအရေးကြီးတဲ့သတင်းချက်လက်ကိုမကြေညာဘူး။ Government website တွေတိုက်သွားတာ။ပြည်သူတွေကအတော့များတော့ Facebook ဒီဒီတုတ်တက်တဲ့နိုင်ငံတွေမှာမရှိမဖြစ်အရာမဟုတ်ဘူး။သူနည်းလောက်အောင်ပဲ Facebook နဲ့အပြိုင်နိုင်ငံတိုင်းမှာသူသူသက်ဆိုင်ရာအုပ်စုလေးတွေနေလောက်တာရှိတဲ့အတွက်အဲ့ဒီအကိုဟာတွေကိုပဲသုံးဆွဲကြတာ။တို့တော့ ကျွန်တော်မြန်မာနိုင်ငံပါဝင်တချို့သောအသုံးမကျတဲ့အာနာရှင်များစင်ကြီးတဲ့နိုင်ငံလို့ကျွန်တော်မတော့ဘူးနော်အသုံးမကျတဲ့အာနာရှင်ဂျုံပိုင်ချင်းကြီးများအုပ်ချုပ်တဲ့နိုင်ငံတွေမှာတော့ Facebook ဒီနိုင်ငံသူနိုင်ငံသားများအတွက်မရှိမဖြစ်ဒီတရင်အချက်လည်းစီးစင်းရလူတွေသုံးဆွဲရတဖြစ်အေးလူတွေရဲ့ဘဝတွေကိုပါဝင်ပတ်သက်မှုအနေဒါတစ်ခုကိုရောက်သွားတာတော့အမှန်ပဲအားလေ ဒါစီမြန်မာနိုင်ငံမှာ LinkedIn ကြီးပြနေတာ Facebook page လိုက်တာနေ internet page လိုက်တာတဲ့ရင်းအချက်လက်ဒီစီစဉ်တာဒေါ်လာရေးမှာနှုတ်ဆက်ဖြစ်တာအများကြီးဓာတ်တွေဖြစ်နေပြီအဲ့တော့ဂျိုပန်ဆင်ကြီးမြားကအာနာဆင်မြားကပြည်သူတွေကိုတဲ့ရင်းအချက်လက်မသုံးရအောင်မသုံးတိုင်အောင်ငကူတွေကရွေရဲချက်ရှိရှိ internet တွေကိုပိတ်ဆို့ထားတာဒါကြောင့်ခုနတော့ကျွန်တော်ပြောတဲ့ကျွန်တော်တို့ဒီမှာသုံးနေတဲ့ internet ရင်ကြေးမှုကိုမဖုံးမျိုးမတူတဲ့အောင်တမိန်လှုပ်ထားတာ တို့တော့ Facebook ပေါ်လာတဲ့အခါကြတော့ဒါနောက်ရှူတော့တခု Facebook ပေါ်လာတဲ့ခါကြတော့သူတို့အဲ့လိုတားစီဒါတာကူ Facebook ကကြော်လွားပေးလိုက်တာအဲဒါကြောင့်ကျုပ်ပိုင်ရှင်ကြီးများနဲ့အာဏာရှင်များဒီဘယ်လိုမှတားလို့မရတော့တာဒါလည်းနောက် Facebook ရဲ့ကောင်းကျိုးတစ်ချက်ပါအဲ့ဒီအရင်မှအဲ့ဒီ Facebook ရဲ့ကောင်းကျိုးကိုကျုပ်ပိုင်ရှင်ကြီးများကသူ့ရဲ့ကောင်းကျိုးအဖြစ် Facebook ရဲ့အားနေချက်ကိုအသုံးချလိုက်တာ တို့ကြတဲ့ Facebook မှာကတော့ကယေဂျစီစီ ਨੇ တင်းတစ်ခုဖွဲပြီးအဲ့ဒီအပေါ်ရတဲ့အန်တဆင်အဲ့ဒီပြည်သူတွေအုံများနေတဲ့ Facebook ရဲ့အာသာချက်အားနဲ့ချက်ကိုအသုံးပြပြီးတော့သူတို့ရဲ့ဝါရအားဖြင့်ရန်တရားအနေနဲ့ပြည်သူတွေကိုစီရင်တော့တာမှိုင်းသွင်းတော့တာပြည်သူတွေရဲ့စဉ်းစားနေတဲ့တရားရှင်တွေကိုလမ်းကြောင်းကိုလမ်းကြောင်းကိုပြောင်းပိစေတာ ကျွန်တော်တို့ပုတ်ပွင့်လ <c oughs> ေးနေတည်းဆွေးနွေးရရှိတယ်။ဒီလိုဆွေးနွေးမှလဲကျွန်တော်တို့ဒါကိုသဘောပေါက်မှာ။ပြောချင်တာကမြန်မာနိုင်ငံတိုင်းမှအင်္ဂလိပ်အုပ်ချုပ်ရေးရှိခဲ့တဲ့အတွက်အင်္ဂလိပ်ကနေပြီးတော့အတူပါလာတဲ့အိန္ဒိယနိုင်ငံသားတွေအမြောက်အများပါလာတာဒါတိုင်း အောက်ထာရ။အဲ့မှာအဲ့မှာပါလာတဲ့ခါမှာသူကလုပ်ငန်းရှင်နေပါလာတယ်လို့ပဲအောက်ချီလူတန်းစားတွေလည်းပါလာတယ်။ပြောချင်တာကအောက်ချီအလွတ်သမားတွေလည်းပါလာတယ်လုပ်ငန်းရှင်တတိယတွေလည်းပါလာတယ်နှစ်ခုလုံးတပြိုင်တည်းပါပါလား။ပြီးတော့အုတ်ချုပ်ရည်လူတန်းစားတွေလည်းပါလာတယ်သုံးခုပါလာတာ။ပြောချင်တာအုတ်ချုပ်လူတန်းစားတွေမှာရဲဌာနတွေမှာလောက်တဲ့လူတွေတရားရုံးတွေမှာဘာလို့တော့အဲ့ဒီအချိန်မှာ အိန္ဒိယနိုင်ငံကအင်္ဂလိပ်အုပ်ချုပ်ရေးဖြစ်လာပြီတဲ့အဖြစ်အတွေ့အင်္ဂလိပ်အုပ်ချုပ်ရေးမှာရှိတဲ့မြို့ပြအုပ်ချုပ်ရေးစနစ်ကိုအိန္ဒိယနိုင်ငံသားတွေကအသာကြာနေပြီအဲ့ဒါကိုအင်္ဂလိပ်အစိုးရကခေါ်လာတာဗမာလိုပြောရင်တော့ VPN Proxy ခံလိုက်တာမြန်မာနိုင်ငံဟာပြင်စနစ်ကနေပြီးဒီလွတ်မြောက်သွားပြီတော့ပြင်စနစ်ကကြာဆုံးသွားပြီအင်္ဂလိပ်အုပ်ချုပ်ရေးစနစ်မှာပြင်စနစ်မှာရှိတဲ့မြို့ပြအုပ်ချုပ်ရေးကိုအင်္ဂလိပ်ကအုပ်ချုပ်ရေးလုလိုက်တဲ့အခါမှာအဲ့ဒါလုဖို့အတွက်သူဒီအင်္ဂလိပ်ကြီးကတော့အိန္ဒိယနိုင်ငံသားတွေအုပ်ချုပ်ရေးလူတန်းစားတခုလည်းခေါ်လာတယ် ပြေတော့မြန်မာနိုင်ငံကိုပြန်လည်တိဆောက်ပူတဲ့စီဝါရေးလုပ်ငန်းသမားတွေလည်းခေါ်လာတယ်နောက်တစ်ခုသင်ရတဲ့ခြံမှန်အလို့မလေးပါလာတယ်မြူရံသုံးမျိုးပါလာတာအရိယနီမာအင်္ဂလိပ်ကမြန်မာဗျင်နေရဲ့နေပြတော်မန္တလေးသီဘောမြင်ပါတော်မူတဲ့မန္တလေးကိုနေပြတော်ဖြစ်မသက်မပဲမြို့အသစ်တည်တာအဲ့တော့အဲ့ဒီအချိန်မှာကဘာမှာ ရှိချီတန်5ရောက်နေတယ်အထွေးတော်ရှိတယ်သူများနိုင်ငံအောင်တော့ကိုလိုနီလုပ်တာတွေမြို့တော်ဆိုတာပင်လယ်နဲ့နီးစပ်ရမယ်အဝင်ထွက်ရှိရမယ်မြန်မာပြည်များကကျတော့ဘလို့ဖြစ်လို့မန္တလေးမှာနန်းတဲ့တိတ်တာလည်းမရှိဘူးအ धिक သည်မြို့တော်သည်ပင်လယ်ထွက်ပေါက်ရှိရမယ်အိရိယာနဲ့တစိထသူပင်လယ်ထွက်ပေါက်တွေနဲ့သူဆက်လက်တည်အားသာချက်တွေနဲ့၁၁ရာစု၁၂ရာစု၁၃ရာစု၁၄ရာစုကဘာသမိုင်းတော့55 56 59 58 60အနှစ်မြန်မာဆီအနှစ်20ရာစုရောက်နေပြီ69ရာစုရောက်နေပြီ အဲ့ဒီအရှိရာရာဇုနေဒီမှာအဲ့ဒီပင်လယ်ထွတ်ပေါအာသာချက်ဒီနေကတော့ကုံတူစွတ်ဆမ်းမှုနဲ့ရွက်လေတွေပေါ်လာပြီးကဘာကြီးကိုလိုက်သိမ်းနေတာစစ်ပွားကြီးနေကုံသွဲနေပြီဒါပေမဲ့ဗမာပြည်မှာအဲ့ဒီကတော့စစ်တရာဇုကနေပြီးတော့အဲဒီ16ရာဇုတွေ ठी ဗမာပြည်နေဘာစိစမ်းနေလဲတော့မပြောတတ်ဘူးပင်လယ်ထွတ်ပေါရှိတဲ့နေရာမှာနန်းတဲဖို့မစိစမ်းဘူးအာတန်းတော့ရှူတော့ပေါဒါကြောင့်အင်္ဂလိပ်ကပင်လယ်ထွတ်ပေါရှိတဲ့နေရာရန်ကုန်မြို့ကိုနန်းတဲဖို့စူးစမ်းလိုက်တာမြို့တော်တိဆောက်တာအဲ့တော့အဲ့ဒီချိန်ကအဲ့ဒီချိန်မှာရွာတတာပဲရှိတဲ့ ရန်ကုန်မြို့ဤအင်္ဂလိပ်သေထားတဲ့မြို့သိဖြစ်တဲ့တွေ့သူကိုတိုင်အစိုးရရုံးဖြစ်တဲ့တွေ့ခဏသူခေါ်လာတဲ့အိန္ဒိယနိုင်ငံသားတွေ ਨੇ ရန်ကုန်မြို့ကြီး ਆ စည်းကားွားတာဒါကြောင့်အဲ့ဒီအဆက်ကရင်းနေဖြစ်ရန်ကုန်မြို့မှာအိန္ဒိယသားတွေအများကြီးရနေတာဒါတမိုင်းအစ်စ်ပဲအဲ့ဒီတဲမှာမှခဏတော့ကပါလာတဲ့ဒီအိန္ဒိယဒီမြို့ဒီရဲ့ဒီဒီဘယ်လိုပြောမလဲဒီကုံတွေမှု ਈ အရာခဏတော့ကတို့ပျော်ပျော်နဲ့ချစ်တီးပေါ့ကိစ္စလည်းရှိမှာပဲ ကောင်းတဲ့လူရှိတယ်လို့မြန်မာနိုင်ငံအုပ်ချုပ်ရေးရန်တရာအတွက်ပါလာတဲ့လူတို့တို့စီပွားရေးသမားတွေမှခဏအတိုးကြီးစားတဲ့လူတွေရှိမှာပဲ။โทนีလောက်ကောင်းပဲတာမန်လက်လွတ်လက်စားလမ်းချဆွဲတဲ့လူတွေရှိမှာပဲ။အီဘီခိခကရန်ကုန်မြို့နေသားကိုကြီးလိုက်လမ်းချဆွဲတဲ့လူလေးကြီးပဲအများကြီးပဲ။ဟာပြီမေ။မြန်မာနိုင်ငံလွတ်လပ်ရေးရပြီးတော့ခုနေဝင်အာနာရှင်ကိုစားတက်တဲ့အချိန်မှာရေးဆွဲတဲ့သမိုင်းမှာသောက်ရှော့သမိုင်းမှာ ကြည့်ကြည့်ဒီချစ်တီးတွေကလေလဲသိမ့်နေမြေလဲသိမ့်နေသမီးပါသိမ့်နေဆိုတဲ့အလုံးအမတန်ကြောက်เสียការកောင်းတော့ခွဲကြဆတ်ဆန်ရေလူမျိုးရေအယူဝါဒတက္ကူကိုတမိုင်းမှာကိုတင်ပေးလိုက်တာမှိန်လဲမငဲ့မဲ့မမနိုင်လို့ကျွန်တော်တခွန်းမှမပြောဘူးဒါပေမဲ့အဲ့ဓာဒီအလုံးအမတန်ကြောက်เสียការကောင်းတဲ့ခွဲကြဆတ်ဆန်မူတက္ကူကိုမြမလူအဖွဲ့အစည်းတက္ကူလုံးကိုဥနေဝင်စက်တက်အစိုးရကရိုက်ထည့်လိုက်တာ အိရိယာနေမှာတပြေးပြေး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 နေဦးကျွန်တော်ကို raid လမ်းဆင်းလို့ရောက်နေခေါင်းစည်သားတော့နေတက်ဘူးတယ်အဲ့ဒီချိန်မှာအဲ့တာတွေပဲသတို့သင်တာအဓိကအဲ့ဒီချစ်တီးအကြောင်းအထူးအလေးပေးပြီးသင်တယ်အဲ့ဒီသင်လိုက်တဲ့အခါမှာဘာလို့သွားပြလဲဆိုတော့အဲ့ဒီစကလုံးတစ်လုံးနဲ့အဲ့ဒီသမိုင်းတစ်ခုဒီမြန်မာနိုင်ငံကိုဒီလူမျိုးကြီးတစ်ဖက်ကိုရောက်သွားစေတဲ့လမ်းကြောင်းကိုတည်နေလိုက်နေဆိုတာကိုအဲ့ဒီချိန်မှာရှိတဲ့ပြည်သူတွေက ဘဘ angle ဘမယ်ဘ angle ဘဘဒါမဲ့အဲ့ဒီအချောင်းကြီးကတကယ်ရှိသွားတာအဲ့ဒီအဲ့ဒီအဲ့ဒီအချောင်းကနေပြီးတော့ပေါပေါလာတော့ဒီဒီဘာသာတရားတွေကြောင့်ဒီဥစ္စာဒီရှစ်ကိုရှိနေတဲ့လူအဖွဲ့အစည်းမှာတဖြည်းဖြည်းတဖြည်းဖြည်းလက်ခံလာပြီးတဲ့အခါမှာမြန်မာလူအဖွဲ့အစည်းမှာအယိုးဆွဲနေတဲ့အဲ့ဒီအဆွဲအဲ့ဒီအဆွဲရှိနေတာကိုကဏတုံးကဖေ့စ်ဘွတ်ကြီးပေါ်လာတဲ့အခါမှာ သူတို့ကဘာမှန္ဒီတာတဲ့အစ်ဒီအစွဲကို။ဒါဦးနေဝင်လက်ထက်ကဖြန်ဒီခဲ့တဲ့စနစ်တကြဖြန်ဒီချက်ပဲ။ယနေ့ဆိုရင်တတိထားကြည့်တရားုပ်ကိုသူတို့အဲ့လိုတဲပိုးလောက်ကြတယ်။ဂျီသူတွေရလည်းလုတ်တယ်။ဒါပေမဲ့အခု Facebook တင်တာတရားုပ်ကိုဖြုတ်နေအဲ့ဒါပဲအစ်ဒီအစွဲကိုကြောက်လို့အမှန်အစ်ဒီဆိုရအလောင်းအမတာကြောက်ကြတာကောင်းတာ။တရားုပ်နိုင်ငံတရားုပ်လူမျိုးတွေမဆိုင်ဘူးခင်ဗျာ။ဒါတရားုပ်နိုင်ငံမှာအုပ်ချုပ်နေတဲ့အစိုးရကနေစိုင်းတာ။ဒါပေမဲ့အစ်ဒီအကို အ so so, ဲ့ဒီအစွဲလေးကိုထိတဲ့တည်းအူတယုတ်ဆိုတဲ့စကားလုံးကိုရေးတာနဲ့ Facebook ကပိတ်နေတာအလကားပိတ်နေတာမဟုတ်ဘူးကျွန်တော်ဥပြောတဲ့အစွဲကိုသွားတော့မှာဒါပေမဲ့အဲ့ဒီအစွဲဒီမြန်မာလူ့ဖွဲ့အစည်းမှာတကယ်ရှိလာတာဒါပေမဲ့အဲ့ဒီရှိလာတာကလေကဏတုံးက Facebook ကြီးပေါ်လာတဲ့အခါမှာကဏတုံးကကျွန်တော်ပြောသလိုပဲမြန်မာပြည်သူတွေကိုတပတ်သက်သလိုဒီဝါရဖြန့်တာတဲ့သတင်းတွေဖြစ်တဲ့အတွက်အင်တာနက်တွေကိုမဖတ်ပြတော့တမင်လောက်လာတယ်ဒါပေမဲ့ Facebook ပေါ်လာတဲ့ခါကျတော့အဲ့ဒီသူတို့ပိတ်ထားတဲ့ getbo နော် အဲ့ဒ so, ီကက်ဘ်ကို Facebook ကဖြည့်လိုက်တဲ့အခါမှာသူတို့လည်းတားလို့မရတော့တဲ့အခါမှာအဲ့ဒီ Facebook ရဲ့အားနေကျအသားကျကိုအသုံးပြပြီးတော့အဲ့ဒီအစွဲကိုခုနကကျွန်တော်ပြောခဲ့တဲ့မမပြေမအိန္ဒိယတိုင်းနယ်ကလူတွေပါလာပြီးအဲ့ဒီချစ်တီးဆိုတဲ့အစွဲကနေတစဉ်မြန်မာလူမျိုးတွေရဲ့ယဉ်ထဲအသေးသေးမှကိုတမျိုးဖြစ်နေတဲ့အဲ့ဒီအစွဲကိုသူတို့ဒီအပြည့်အဝအသုံးချလိုက်တာအဲ့ဒီအသုံးချဖို့အတွက်စောစောတုန်းကလူ Facebook ရဲ့အားနေကျဖြစ်တဲ့အတွက်အကောင့်သူမျိုးစုံနဲ့စနစ်တကျဝါးရဖြန့်ပြီးတော့ မြန်မာလူမျိုးတစုလုံးကိုအဲ့အစွဲတို့ကိုတပြေးပြေးတပြေးပြေးရိုက်ထေတာအဲ့ဒီရိုက်ထေတဲ့ခါကျတော့အဲ့ဒီအချိန်မှာပြည်သူထောက်ခံမှုကိုယူထားတဲ့ AND အစိုးရကလေအဲ့ဒီအစွဲကိုမလုံဆန်ရတဲ့ခါကျတော့လုံဆန်လိုင်းယင်အမန်ကတော့ AND အစိုးရနဲ့ပြည်သူကိုတခါတည်းသွေးခွဲတာအလ oa အမဒါလှတဲ့နိုင်ငံကစားခွက်ခင်ဗျ AND အစိုးရကအဲ့ဒီအစွဲကိုလက်မခံဘဲနဲ့ ကနတော်မှာတော့သူတို့ခရရတဲ့တပတ်ကို쟁လိုက်တာနဲ့ NLD အစိုးရတီကနတော်သူထောက်ခံတာတဲ့ပြည်သူရဲ့ထောက်ခံမှုကိုတခါတည်းကြာမှာအဲ့ဒီချိန်မှာနိုင်ငံရေးပါတီဆိုတာပြည်သူရဲ့ထောက်ခံမှုကိုယူရတာဖြစ်တဲ့အထွေ NLD အစိုးရနဲ့ဒေါ်အောင်ဆန်းစုကြည်ရွေးချယ်စရာမရှိတဲ့ဂျောင်ပိတ်သွားတာဂျောင်တဲကိုတခါတည်းရောက်သွားတာအဲ့တော့မြန်မာနိုင်ငံကိုဒီမိုကရေစီပြောင်းလဲလာဖို့သွားတဲ့နေမှာပြည်သူရဲ့မင်းနဲ့ NLD အစိုးရတီထောက်ခံမှုရဖို့လည်းလိုအပ်တယ် အမေအနေဒီအစိုးရကလေတကယ်လို့ကဏတော်တို့ရိုက်ထည့်ထားတယ်ကဏတော်အားတိုက်နေသားတွေနဲ့ပတ်သက်တဲ့အစွဲကိုပာလိုက်ပြီးဆိုတာနဲ့အဲ့ဒါကိုပျောပြီးဆိုတာနဲ့ကဏတော်ကပြည်သူတွေရဲ့ရင်ထဲအသေးတဲ့မောင်ပာဝင်နေတဲ့အနစ်90ခြားတို့သွေးခွဲထားမှုပေါ့နော်အဲ့ဒီစကလုံးကသွေးခွဲထားမှုကအနေဒီအစိုးရအတွက်တကယ်စွန်ညောခလို့ပြစ်သွားပြီပြောချင်တာအဲ့ဒီ fake ကပေါ့အဲ့ဒီကကောအနေဒီအစိုးရမက ਾਇ ရရုံမက ਾਇ ရနက္ခါတော့အစမ်းစုကြည်စားပစားပြိလိုက်ရတယ် ခဏတော့ဟာတာဆင်ရေးတွေလောက်ခရတာဒါကြောင့်အမတ်တွေအားလုံးမယွိတော့မယ်လေဒေါ်ဝင်းမရတို့အဲ့ဒါကြောက်ခံလိုက်ရတာဒါမှမနယ်ပြီမယ်ဒါမှအဲ့ဒီကတ်ကိုခဏတုန်းကကျွန်မိုင်ရှင်ကြီးမြတ်ကိုင်တာအန်အယ်ဒီဆိုယာကတနည်းတစ်ချိန်ကြိုက်ရင်တော့ဒါဒီအားလုံးသူပြန်လဲပြောင်းလဲယူမယ်သူသိတယ်ဒါပြီးမမှန်ဘူးဆိုတာလည်းသိတယ်ဒါပေမဲ့ပြည်သူအ धिक အက္ခာအန်အယ်ဒီဆိုယာပြောင်းသွားတာ တော်ဆန်းစုကြည်ပြောင်းသွားတာပြည်သူကြောက်ပြောင်းသွားတာခင်ဗျာဒေါ်ဆန်းစုကြည်ကြောက်ပြည်သူပြောင်းတာမဟုတ်ဘူးပြည်သူရဲ့ပြည်သူကြောက်ဒေါ်ဆန်းစုကြည်ပြောင်းသွားတာကဘာပေါ်မှာဒေါ်ဆန်းစုကြည်ကိုသိက္ခာချခြင်းဒီပြည်သူကြောက်ဖြစ်သွားတာဘာအဲ့ဒီအဆွဲကြီးကိုဘလို့မှဒေါ်ဆန်းစုကြည်ကာလို့မရဘူး나တိတ်ချက်နှဲ့ချက်သူတို့ကဒီအဆင်းနဲ့မပီးဘူးခင်ဗျာဒီအဆင်းနဲ့လည်းမရပြန်ဘူးအဲ့ဒီသူရဲ့ပြရက်ကပကပဒေါ်ဆန်းစုကြည်ရှောင်ထွက်လိုက်နေတဲ့ခါမှာတချို့တော့အိန္ဒိယ တိုင်းနယ်သားတွေကတော့နင့်လာသွားတာပေါ့ဒီအလွတ်တော်မဖြစ်တဲ့လူမဖြစ်လိုက်ဘူးတို့တော်လေလှလှပပတော်ရွှေလျှော်ထွက်တဲ့အခါသူတို့အဲ့လောက်နဲ့မတင်းတိန်တော့ဘူးနောက်တစ်ချက်သူတို့ဘာကိုတဲလဲဆိုတော့ရခိုင်ပြည်ထီပခါကိုတဲတော့တာပဲအဲ့ဒီတဲတဲတဲ့အချက်ကလေကနတော်ကပြောတယ် Facebook ရဲ့အာနေချက်အဲ့ဒီ Facebook ရဲ့အာနေချက်ကိုအသုံးချပြီးတော့ရခိုင်ပြည်ထီပခါကိုတဲလိုက်တဲ့အခါမှာဘ누구ကစတဲလဲနှူးစော်ကစတဲတာညာလူတိုင်းမှမမိပါဘူး အဲ့ဒီမူဇော်အတော်ဆုံးစီအစောလက်တက်မှာလဲသူညွန်ချိုင်းမှုပဲသူတို့ကစတဲ့လိုက်တယ်ခဏတော့ဒေါက်တာချမ်းရီတို့အေးမောင်တို့အများကြီးပေါအားလုံးစပြီးတယ်လိုက်တဲ့အခါမှာခဏတော့ပည်သူတွေမှာနှឹកွယ်စရာရှိတဲ့စိတ်တတ်နေခဏတော့ဒီဒီကိစ္စနဲ့ရောထွေးပြီးတွုံးလိုက်တဲ့အခါမှာသူတို့လိုချင်တဲ့ထောင်ချောက်တွေကိုအားလုံးကပါသွားတာစနစ်တကျအဲ့ဒီအဲ့ဒီအချက်ကိုမနေ့ကတတော်စကားအခုမှမဟုတ်ဘူးနော် ดิเฟซบุ๊กก็นี่พี่รอวิสเซอร์บลอวเลขอได้เนาะเฟซบุ๊กก็นี่พี่รอกระหน่ําโจมไปเฟซบุ๊กมาขึ้นนี่ล่ะอารมณ์โกเฟซบุ๊กเอาตวินหลู่มาเปรอเบเน่อะเปลี่ยนหลู่ก็ตีบ่ซอล่ะบ่เป็ดหน่อยบ่เป็ดเหรอถ้าดิกองบินเนี่ยหลึกไว้เฉปอกจาหลู่เลยไม่เอาเตี้ยป่ะอุบิเดียทุบเปียวภูมิมาเอ๊ะเอทุบเปียวได้หลู่อุบิเดียอากาแวเป้ทามาตาลิงติมะเอ๊ะดิมิสซิสกาตุ้น่ําแมรเนาะน่ําแมรเนาะน่ําแมม่าเมเอ๊ะอะမျိုးตะนี้อ่ะดิดิดิสินเน่หลွตตอมาเลย ကျဆွထွက်ဆိုထားပြီပါမနေ့ကကျွန်တော် UK နိုင်ငံမှာ Sky News နဲ့အင်တာဗျူးပေးပါတယ်မနေ့ညကသူအင်တာဗျူးကိုနှစ်ပိုင်းအောင်ရှိပါတယ်ကျွန်တော်နားထောင်လိုက်ရတယ်သူကခဏတော့စပ်ပေါ်အရီဂိုလတန်ဘောတို့ဒီကျွန်တော် Facebook မှာကြီးထားတဲ့စကားလုံးတွေကိုခဏတော့ဒီဒီခဏတော့ကျွန်တော်ပြောသူအစုံရောက်ပေါ်သွားတယ်မသွားဘဲကိုထိန်ချောင်းနေတဲ့စွပွဲပညာရှင်ခဏကျွန်တော်ပြောနေတယ်မရှင်းအဲ့ဒီ software ဟာ AI active intelligent gamma ပါ။ညည်တူကနေတည်ဆင်းလာတာပြောချင်တာက True deep active intelligence ကဘလို့အန်ဒီယာရှိနေပြီလဲဆိုရင်တာသူပြောတာမဟုတ်ဘူးဒါနောက်ဆောင်ပါတူအိဆောင်ပါကိုကျွန်တော်ဖတ်ပြမှာကျွန်တော်နှစ်ခုတ်ကိုအုဆက်ဆက်ပြီးပြောနေတာ active intelligence ကဘလို့အန်ဒီယာရှိနေပြီလဲဆိုရင်အရင်စက်ကိုပြောလိုက်မြင်ငါတို့ကင်စာယောဂကြီးကဘာမှာပပျောက်ခြင်း အိပ်စရာမပါလို့မင်းလေတကယ်တိုးတက်လာပြီဆိုရင်တော र र ့အဲ့ဒီအဆင့်2ကိုရောက်တော့မှာတကယ်ပါလုံးဝရှိတဲ့လူတွေကို तू စမ်းသမ်းမှုလိုက်လုပ်တော့မှာကင်စာပြစ်ဖို့ဆိုဘာရှာမှာလေယူတိုင်းသိတယ်အကျိတ်ရှာမှာလीရှိသမျှလူတွေအားလုံးကို तू အကျိတ်လိုက်ရှာမှာမင်းသူ့ကိုအမိပေးလိုက်ဘာကဘာကြီးမှာကင်စာရောက်အောင်အပြောင်းရှင့်တယ်အဲ့ဒါဆို तू မပါလို့မင်း तू ဆက်လေအတီးဖြစ်ချက်လေအဲ့တော့ तू မပါလို့အဲဒီရိုဘော့ကတကယ်ပါလုံးဝရှိတဲ့လူသားပေါက်500တောင်းလေးကိုတယောက်တယောက်ကို तू ဆွဲဖမ်းတော့မှာ soap a min du ba lo m le atajim bi sha ro ma atajim bi sha bi du a lo m le chi de lu wo tu khwe thau me a so yin kesa tham ma de a ko lo thwal la me a ra so yin a kesa tham ma de khwe thau lain kaba ji kesa kin thaw bi tu da be sin sa la da so yin edi activation intelligent chao sia kaung ma kaung jin di kaba ji ga lu tha de ne sin sa yin lu de a lo wo a ku lo a sat tak ka phan lo me ya wo khnya lu jin mo shi di de ကိ ंसा ယောဂအပြောက်ဖို့တခုတည်းနဲ့လူသားတွေကိုအဲ့လိုဖမ်းလို့မရဘူးလေပြီးတော့ကဘာကြီးမှာရှိတဲ့ကိစ္စရဲ့ကိ ंसा ယောဂတခုတည်းရှိတာမဟုတ်ဘူးလေတခြားကိစ္စတွေအများကြီးအော်ကိ ंसा ယောဂတခုတည်းနဲ့စံသတ်မှုတွေလုံးဝလဲကဘာကြီးကလည်းပတ်စံလဲအကုန်ကြံ့မခံနိုင်ဘူးလေအဲ့ဒီညာမှာလူသားတွေရဲ့စဉ်းစားပုံတွေ လူသ no ာ well, Usually, uh းတ okay, ွေအပဲတီထွင်ထားတာတီထွင်ထားသော artificial intelligent လို့ခေါ်သောဉာဏ်ရည်ထုစက်ရုပ်တွေရေးစဉ်းစားပုံချင်းမတူတဲ့အတွက်အဲ့ဒီစက်ရုပ်တွေကကဘာကြီးမှထုံကားလိုက်ရင်လူသားတွေအံရဲ့ရှိနေလာပြီးဆိုတဲ့အချက်ကိုအဲ့ဒီစိုးစိုးတော့ပရောမတ်ဆောင်မမထောက်ပြမှာဒါဆိုရင်စိုးစိုးတော့က Facebook ကနေ revolution လို့တက်ဖို့កောင်းဖို့កောင်းအမျိုးသမီးကမနေ့ကបាပြောသွားလဲဆိုရင်សារានិနှစ်ချက်ပဲសារပြောလား ဒီမနက်ကမှဂျီနိုဆိုက်ဖြစ်နေတယ်။ Facebook အပြင်က Facebook sugar bagger UI ကြည့်ရှိရှိတိရသားနယ်ကိုပူပေါင်းပါလိုက်တာ။သူအဲ့လောက်ထိတတ်တယ်လို့ဆိုဆွဲတာခင်ဗျ။ရှင်နစ်တက်ပြနေတယ်။ဒီလိုဘီအောင်ငမ။ဒါကလည်းသူဆက်လိုက်ပြီးကြုံနေတယ်။ဘာဖြစ်လို့လဲ။သူ Facebook တည်းမှာသူတီထွင်ထားတဲ့ artificial intelligence ကိုတည်းကနေ error growth တန်းဟာ သစ်အတွက်သွေးနေတဲ့လူတွေကိုကနတော် वा လို့ကနတော် वा လို့ဒီစုမိုင်းရှင်ကြီးတွေ냐တွေကအသုံးချပြီးတော့လူတွေရဲ့ brain တွေကို brain wash လုပ်ဖို့လူတွေကိုထိန်းចောင်းဖို့အတွေးခေါ်တွေပြောင်းသွားပြီးအဲ့ဒီအာနေဂျက်တွေညာတွေသူတို့လိုချင်တာကိုလှုပ်ဆော် manipulate ဆိုတာလှုပ်ဆောင်ဖို့အတွက်မတားနိုင်ဘူးအဲ့ဒါကိုလဲသူကိုယ်တိုင်သိတယ်ဒါမဲ့အဲ့ဒါကိုသူလုံးဝတားဖို့လည်းမစင်စားဘူးတားဖို့နီးပညာလဲသူမလုပ်ပြီဘူးအဓိကကလူတွေ click click and donate အခုတရားဥပဒေအရပြောနေတာရှိတယ်လी click and donate လူတွေ click လုပ်လိုက်တာနဲ့ပတ်ဆိုင်ရမှာ click and revenue ဖ re ြစ်တာ Facebook ကိုတောင်းနေတာဟာလူတွေများများ click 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 ဝင်ကြည့်တာဝင် share တာဝင် like လုပ်တာအနေနဲ့ तू ကပတ်ဆိုင်ရမှာ तू က तू ပတ်ဆိုင်ရကိုဘယ်သူစဉ်းစားပါတယ်မြန်မာနိုင်ငံမှာနာမည်နဲ့အတိအကျပြောတာပထမဆုံးသူ့ရဲ့အင်တာဗျူးမှာပထမဆုံးပြောတာဒီအခြေအနေကိုပြောတာမြန်မာနိုင်ငံမှာ genocide တကယ်ဖြစ်သွားတာ အဲ့ဒါမဖြစ်ခင်တည်းက Facebook ကဖြစ်ရမယ်ဆိုတာသိနေပြီသားသူတို့လို Facebook မှာလှုပ်တဲ့လူတွေအကုန်သိနေပြီကျိုးသ <c oughs> ိတယ်မဟုတ်တော့သွားနေတဲ့လမ်းကြောင်းကျွန်တော်ကလည်းပြောသလိုပဲမြန်မာနိုင်ငံမှာပြည်သူတွေကဥနဝေလက်ထက်တည်းကဒီဒီချစ်တီးတွေနဲ့အဲ့ဒီအိန္ဒိယတွေဝင်လာတဲ့ကိစ္စကိုတဲလိုက်တာအဲ့ဒါကတမိုင်းမှအတိအကျသိပြီလူတွေယင်တဲ့အသေးသေးမှကိုအဲ့ဒီကဏ္ဍတုံးကခွဲခြားဆတ်ဆန်မှုအဲ့ဒီဒီတစ်ခုကိုယင်နှဲကိုရိုက်ထည့်ပစ်လိုက်တာဒါဘာမှမထူးဆန်းဘူးမဟုတ်တော့အစိုးရကစိမ့်ကြတိဆောက်ထားတဲ့စကလုံးတလုံး အင်းဒီစကလုံ स स းကနေလူတွေကဆက်ဆံရေးဆက်ဆံရေးတွေပြလာပြီးကျေပြတ်လာပြီးတော့ Facebook ကြီပေါ်လာတဲ့ခါမှာအဲ့ဒါကိုအသုံးချသွားတာအဲ့ဒါကိုနိုင်ငံရေးမှလည်းအသုံးချတယ်ဒေါ်စန်းစုကြည်ကိုကင်လိုက်တာ NLD ကလည်းအဲ့ဒါကိုခံလဲရတယ်ဒါကြောင့် NLD ကပါမှနာမည်ပျက်သွားတာညစ်ချက်ခဏတော့မှဒီရခိုင်ပြည်ပကကိုလည်းဒီနည်းနဲ့ပြန်နေဒါပေမဲ့ Facebook ကိုတီထွင်ထားတဲ့လူတွေ80ချက်ကသူပြောတယ်ကျွန်တော်တို့ဒီပန်ဒမစ်ကြီးမဖြစ်သေးဘူး ကမ္ဘာကြီးကပဲကြည့်တဲ့အချိန်မှာ Facebook ရုံးကြုံမှာလူငါးထောင်လောက်အလုပ်လုပ်နေတာအဲ့ဒီလူငါးထောင်လောက်သိနေပြီမြန်မာပြည်မှာဂျန်နိုဆိုင်ပြတော့မှာလမ်းကြောင်းကိုတည့်နေပြီဒါပေမဲ့သူတို့မှာအင်တာနက်ပြောခွင့်မရှိတဲ့အခါကြတော့သူတို့အဲ့ဒီမှာအချင်းချင်းဇူကာဘက်ကိုပြောတယ်ဘာလို့လဲ Facebook ရဲ့အမ်ဘယာဟာဘင်းကဇူကာဘက်လေသမရတော်နဲ့ထွက်မဟုတ်ဘူးဇူကာဘက် alors zugabega no so yin baba lo lun ne aro ma da to ni ya hlyoe wet che di si wa yi bathu ma le apin go pyo lo mya hu edi chaim ma edi ai ni pinya nyanyee tu ni pinya ha tinarou kok kou ko a thin ji nei ya de tinarou lu tha de ye atwe kho de lu ga de ye sin sa bon de lu tha de ye twa de lan chang de a lung go brain wash lou pe nei ma de de edi pya yaut di မြန်မာနိုင်ငံမှာဂျီနိုဆိုက်ပဲတူကမင်းကြီးကအိတ်တိုင်းပေါ်လာတာခင်ဗျာဒါကြောင့်အဲ့ဒီ AI နည်းပညာနဲ့ပတ်သက်ပြီးဆောင်းပါးရုပ်ပုံကိုတို့ကျွန်တော်ဖပြမှာပါ။ Artificial Intelligent သူကဆောင်းပါးက The Guardian Science ဆောင်းပါးပါ။ The Guardian UK နိုင်ငံရဲ့ဆောင်းပါးပါ။ ဆိုင်ရတဲ့လူက Nicholas Davis ပါ Science Correspondent ပါ Tate Trinova ပောက်ချာနေ Friday 29ရက်နေ့အောက်တိုဘာ2022ခုနှစ်ညနေ4:00ပိုင်းမှာရေးတဲ့ဆောင်းပါးပါ Yeah we have spoke ငါတို့ဒီကြောက်စရာကောင်းနေပြီဟိုတရေကြောက်တယ်လို့ပေါ့ကိုကူပြန်ခြောက်လတ်နေပြီ AI ရ ෝජ င်လာကတော့ AI ဒီပညာကိုတည်ထွင်တဲ့လူတွေကိုယ်တိုင်ကအောက်ကြောက်နေပြီသူတို့က သဘီမတီထွေရလာအောင်ကြောက်နေပြီကျွန်တော်ကတော့ပြောတယ်လူတွေကိုကွန်ထ ्रोल လုပ်တဲ့မရှင်မရှင်ဖြစ်လာတော့မှကြောက်နေရပြီ AI starting to have bit real world impact AI နီးပညာကကျွန်တော်ရဲ့ကဘာကြီးစစ်မှန်တဲ့ကဘာကြီးကိုစတင်ပြီးရိုက်ခတ်ပြီတလေတစ်ချက်ဒီကနာတော်ကကျွန်တော်ပြောသွားတယ်ကနာတော်က Facebook ကဒါဒီနှစ်ခါဆောင်းမဆက်ဆက်မှုမရှိပါဘူးကျွန်တော်ကဆက်ဆက်ပြတာဒီ Facebook ကနေပေါ်ကအောင်လုပ်တဲ့အမျိုးသမီးကမနေ့က Sky New အင်တာဗျူးမှာအတိအကျပြောသွားပြီ AD AI Agrotan ဆိုတာ AI မေလေ AI နဲ့တွင်လာတာ။အော်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်ဆက်ပြီးပြောမှုရှိသေးတယ်။အဲ့တော့အမျိုးသမီးကအဲ့လိုအင်တာဗျူးပေးတဲ့အခါကျတော့ Sky New က Zugarbatting ကိုဆက်သွယ်လုပ်တယ်။မချက်ပေးပါနဲ့ငါတို့ဒီမှာမင်းတို့မင်းတို့ကြီးကဒီဝန်ဟောင်းကတော့ဒါရီရယ်ပြောနေပြီ။အဲ့ Zugarbatting Facebook တွေကမနေ့ကအဲ့ဒါကို reply ပြန်လာပါလေ။အဲ့ဒီပြန်လာတဲ့အထက်မှာ သူတို့ဒီ2019လေးကမြန်မာနိုင်ငံမှာကိစ္စတဲ့ကိစ္စဖြစ်တဲ့ကိစ္စမြန်မာနိုင်ငံကိစ္စကိုအဓိကပါပြန်လာမြန်မာနိုင်ငံမှာဖြစ်တဲ့ကိစ္စများအားလုံးသူတို့ဒီငွေငွေကြေးအမြောက်များစွာသူတို့တုံးပြီးတော့သူတို့အဲ့ဒါဒီအားလုံးကိုကာပါလုပ်နေပါတယ်။ဒါကြောင့်သူတို့ဒီဒီမြန်မာစကားကိုကျွမ်းကျင်တားလေတော့ဒီဝန်တန်းနေခံပြီးတော့အဲ့ဒီကိစ္စကိုသူတို့တန်းစီနေပါတယ်။အခုဆိုရင်လေဘာသာစကားကျွမ်းကျင်နေပညာရှင်အင်းပညာရှင်တွေမှာခံထားပြီးတော့မြန်မာ Facebook တင်းနေဖွင့်ထားပြီးတော့အခုတွေသူတို့ control လုပ်လာတဲ့အခါမှာအခုဆိုရင်နေ အခုဆိုရင်ね90ရာခိုင်နှုန်းတော့ဒီဒီမုန်းစီတဲ့ဇကားမျိုးကိုပြုစေဇကားတွေကို report လုပ်တဲ့လူမရှိခင်ねတို့ဟာတို့သိလို့တို့ဖြုတ်ချလိုက်ပါဘီတို့အများကြီး control လုပ်ထားပါဘီအခုဟိုအမျိုးသမီးဆုဆွဲတာတွေမမှန်ပါဘူးဆိုပြီးတော့မင်းကြီး Facebook တင်းပြောွားတယ်အခုဆိုရင်ကျွန်တော်စဉ်းစားကြည့်ရမှာရှိလာတယ်ဟုတ်တယ်အဲ့ဒီ genocide ဖြစ်ပြီးတဲ့အချိန်မှ Facebook တင်းကအခုလူပြောများလာတဲ့အခါမှာဒါတော့မြန်မာ Facebook တင်းတွင် ပိတ်လေအခုလည်းသူပြောသလို600000တော့ပိတ်နေတယ်အမှန်ပဲဒါပေမဲ့မပိတ်နေတာလေကျုပ်ပိုင်ရှင်ကြီးများအတွေ့ပိတ်နေတာအမှန်တကယ်ပြဿနာရဲ့ဇင်းမြစ်ကိုပိတ်မယ်ဇူကာဘက်လိန်နေတယ်ကျွန်တော်ပြောချင်တာကယနေ့မြန်မာနိုင်ငံမှာဖြစ်တယ်မဟုတ်ကျွန်တော်မြန်မာနိုင်ငံသားတယောက်အနေနဲ့ဥမြန်မာနိုင်ငံမှာ Facebook ပေးဟင်းကပုံပြီးတင်းချက်လာတယ်သူတို့ကဘာမှစကားနဲ့ဆို Facebook တင်းပညာရှင်ကိုခန့်လာတာအမှန်ပဲဒို့တော့လေအဲ့ဒီလူတွေကခဏတော့ဒီအမုန်းတရားနေအမှန်တရားပဲကိုကာပါလုပ်နေတာမဟုတ်ပဲကျုပ်ပိုင်ရှင်ကြီးများအကြိုက်စကလုံးများကိုလိုက်ပိတ်နေတာ စကားပဲ inline ယနေ့ထိသူ Facebook ဒီမြန်မာနိုင်ငံမှာတုံးဆွဲနေတာကိုမြန်မာနိုင်ငံမှာရှိတဲ့ Facebook တုံးဆွဲလူတွေရဲ့ယနေ့ရမဲ့ဝင်ငွေကိုသူနှတ်နေတဲ့အတွက်မြန်မာနိုင်ငံမှာအမှန်တရားဖြစ်နေတဲ့ဓာတ်ပတ်ဒီဘက်တော်သားများကနေဘဲကတည်းကသူရက်တီတာမဟုတ် Bene အေး Facebook တင်းကိုမြန်မာနိုင်ငံမှာရှိတဲ့ကျွန်ပိုင်ရှင်ကြီးများကမြန်မာနိုင်ငံမှာ Facebook တုံးဆွဲ కునే မပြုတ်တော့ဘိတ်လိုက်သူမြန်မာနိုင်ငံမှာရှိတဲ့တန်း90သောတုံးဆွဲသူတွေရဲ့တုံးဆွဲ కునే မရမှာဖြစ်တဲ့အတွက်အေးကျွန်ပိုင်ရှင်ကြီးများအချိုက်ကျွန်ပိုင်ရှင်ကြီးများအချိုက်စကလုံးတွေကိုပဲပြိနေတာဟုတ်သူရ ကြိုကြနာက Facebook team ကမနေ့ကတုတ်ပြန်ချက်ဒီအမှန်တဝက်အမှားတဝက်ဒါလက်တွေမြန်မာနိုင်ငံမှာ Facebook သုံးနေကျွန်တော်ကိုယ်တိုင်ဘာပြလို့လဲကျွန်တော်ကိုယ်တိုင်ဒီဒီကျွန်တော်ဒီ Cupid client ကလာတော့ငါ Oxygen बू တွေကိုအတင်းမော်ဒီ Lumes လူတယောက်ရပို့စကူ Oxygen बू တွေကိုကျွန်တော် share လိုက်တာကျွန်တော်ကိုယ်တိုင်တရားပိတ်ခံလာရတယ်အចောင်းပြချက်ကကနာတော့လို့ဒီအမုံပါ냐အမှန်က အရာအောက်ဆီဂျင်ဘူးလူတွေအောက်ဆီဂျင်ဘူးရှာနေလေလူနေတဲ့အချိန်မှာလမ်း၃၀မှာရှိတဲ့ရန်ကုန်မြို့လမ်း၃၀မှာရှိတဲ့ဒီပရာဟိတာအဖွဲတို့ဆိုတာအောက်ဆီဂျင်ဘူးစုစီမှာလာပြီးလာပြီးတောက်ခံလို့ရတယ်သူလှူပေးပါမယ်ဆိုတဲ့ကြေညာထားတဲ့ website ကိုကျွန်တော်ရှယ်လိုက်တာကြိုတင်တာကပိတ်တာတော့ပိတ်နေတယ် Facebook ကဒါပေမဲ့အာချုံမိုင်ရှင်ကြီးများအကြိုက်လိုက်လုပ်နေတာ Facebook Sugarbat ဒီယနေ့အထိလိန်နေတော့မိ Facebook Teen ဒီယနေ့အထိလိန်နေတော့မိဒါကိုဖျက်ကြင်လားပြောကြင်လားပြီးတော့ အဲ <im> Wars Wars ့မ we ှာအမျိုးသမီးကဘာထောက်ပြလဲဒါဆိုရင်လည်းအီတူပီးယားနိုင်ငံကဘလို့လုံးလဲအီတူပီးယားနိုင်ငံမှာဥပ္ပိညာ language 6မျိုးရှိတယ်ဘာသာစကား6မျိုးကိုပြောလိုက်တော့သူပြောတဲ့ language ပညာရှင်တွေကအဲ့ဘာသာစကား6မျိုးကနေဘလို့ဆက်ဆက်ပြီးတော့ဘလို့လို့သူတို့အဲ့ဒါကိုတားမလဲအဲ့ဒါကိုတားဖို့လေဇူကာဘက်ကမကြိုးစားရက်တယ်အီတူပီးယားနိုင်ငံမှာအခုလက်ရှိ another genocide ဖြစ်နေပြီ Facebook တင်ကပဲအီတူပီးယားနိုင်ငံမှာပြန့်နေနေတာယနေ့အထဖြစ်နေတယ် မြန်မာပြည်မှာဖြစ်ခဲ့တာမကာကွယ်နိုင်ခဲ့ဘူးသူအမျိုးမျိုးပြောနေတယ်ယနေ့အီတူဘီယာနိုင်ငံမှာထပ်ဖြစ်နေတယ်အဲ့ဒါကိုအမေရိကအိုင်ဒီမျိုးသမီးကထောက်ပြသွားလားအခုကျွန်တော်ဆောင်းမအောင်ကျွန်တော်ဆက်ပါမယ် Professor stop the racist see fear of artificial intelligence need to grow up quickly to ensure human remain in control အတုဗိရှယ်ဒီဉာဏ်ရည်တူနီးပညာကတိုးတက်လာတဲ့အမျှဒီအဒီအဒီနီးပညာကိုလူတွေက control လုပ်ထားဖို့လိုအပ်တယ်ဆိုတာကိုထောက်ပြတာပါ scientists who rode a leading test for artificial intelligence the artificial intelligence ဝဉ yeah, so yes, ေတုနီးပညာကိုပြတန်းစာအုပ်ရေးထားတော့သိပ္ပံပညာရှင်အဲ့ဒီသူရေးထားတဲ့ပြတန်းစာအုပ်ကနေဦးចောင်းနေမှာသိနေရတာပြတန်းစာအုပ်ကိုရေးဆွဲထားနိုင်တဲ့သိပ္ပံအီးဒီဆရာကဘာပြောလဲဆိုတော့ expert us spoke by their own success in في က right? so, ြောင့်နေလူတွေကတို့ရဲ့တီထွင်မှုတွေအာတီဖ िशियल ဉေတုတီထွင်မှုတွေကြောင့် သူရဲ့အောင်မြင်မှုတွေကိုသူတို့ကိုယ်တိုင်ပြန်ပြီးပြသေးခြောက်နေပြီကြောက်နေရပြီ spoke ဆိုတာဒါဟုတ်တော့ငါအတိတ်တက်တက်စေးခြောက်တာပေါ့အလောင်းမတန်းသိုးရဆိုတာနဲ့သိုးရနေရပြီတဲ့ compare with the advent of ai to develop of the atomic bomb ဘာလို့ဆိုလို့ရှင်တော့ atomic bomb ကိုအတမ်ဘုံးလေ nuclear bomb ကိုတီထွင်တဲ့သိပ္ပံပညာရှင်တွေက nuclear bomb ရဲ့ဖျက်ဆွမ်းအားကိုသိပြီးကြောက်ကြောက်လန့်ခဲ့သလိုပဲယခုလည်း ai နီးပညာရဲ့ဖျက်ဆွမ်းအားကို သိသွားတဲ့အတွက်အဲ့ဒီခြွေတဲ့လူတွေကိုယ်တိုင်က AI ကိုကြောက်နေရပြီ။ပြောကျင်တယ်ကတဖြည်းဖြည်းတဖြည်းဖြည်းနဲ့အဲ့ဒီစက်ရုပ်တွေကအဲ့ဒီစက်ဒီ robot တွေကအဲ့ဒီကတော့ AI ပြညာလား။တဖြည်းဖြည်းနဲ့လူသားကို control လုပ်တာနိုင်တာကိုသူတို့အလွန်အမင်းစိုးရိမ်လာပြီ။ Professor Scott Russell to the Artificial Intelligence ဒီပြတ်သားစာအုပ်ကိုရေးဆွဲထားတဲ့ပါမောက္ခပါ။ The founder of the Center of Human Compatibility the Artificial Intelligence at the University of California Berkeley California University Berkeley Berkeley University မှာရှိတဲ့ဒီ Center for Human Computer Artificial Intelligence Unit ရဲ့ Unit ရဲ့တည်ထောင်သူပါမုခကပြောတယ် Most expert believe ကြွန်ညီတဲ့လူတွေအားလုံးကယုံကြည်တဲ့ machine more intelligent than human will be developed this century ဒီယာစုနဲ့မှာတဲ့အဲ့ဒီ machine စက်ရုပ်တွေကလူသားတွေလဲပို့ပြီးတော့ အသိဉာဏ်ရှိလာမှကိုတီထွင်လာနိုင်တော့မယ်လူတွေနဲ့ပို့ပြီးတော်တဲ့စိတ်ယုတ်တွေကိုဒီညာစုံနေမှာတီထွင်လာဖို့ကဖြစ်နေပြီ He called for international treaty to regulate the development of the technology ဒါကြ <Jonas> ောင့်နိုင်ငံတွေကစာချုပ်တွေချုပ်ပြီးတော့နိုင်ငံတကာအစိုးရတွေကအဲ့ဒါဥပဒေတွေပြဋ္ဌာန်းပြီးတော့ဒီနည်းပညာကိုထိန်းချုပ်ဖို့ကြိုးစားပါတော့တို့ဒီမဟုတ်ရင်တော့ nuclear လိုပဲကနလိုလိုဂျွန်ပိုင်ချင်းကြီးများတွေလက်ထဲမှာတရုပ်လိုလက်ထဲပေါ့နော်ဒီရ ഷ്യ လိုလက်ထဲမှာဒါတွေရောက်သွားပြီဆိုရင်တော့ကဘာကြီးဒီအလွန်အမတန်အလွန်အမတန်အရေးကြီးနေပြီ AI community has not yet adjusted to the fact that we are now started to have real big impact in real world ဒါပေမဲ့တကယ်ကဘာကြီးကိုဒီကောင်းဒီဘယ်တော့ဒီအကျိုးသက်ရောက်မှုရှိနေတာကိုတို့ဒီ adjust ရေပဲလုပ်ဖို့ ready မဖြစ်သေးဘူးတဲ့ AI ဒီလူဖွဲ့စည်းက He told the guardian, that simply was the case for the most of the history of the the fee. We were just in the lab, developing things, trying to get stuff to work, mostly failing to get stuff to work. So question of real world impact was not um in German at all. We have to grow up very quickly to catch up. Through the laboratory. I the same I ni the မဲလေဖိ γα ယူသုံးနေဟိုအခုလို့ဒီ Huawei လိုကုမ္ပဏီကြီးယူသုံးဒါမျိုးတွေယူသုံးနေကြတာဒါပေမဲ့အဲ့ဒါဒီအားလုံးဒီအားလုံးဒီတို့ဒီဘယ်လိုမှ control လုပ်ဖို့တော်တို့ let reword တကယ်လက်တွေ့ကမ္ဘာနဲ့တွားဖို့ဆိုတာတို့မှာတဆင့်ကြံနေသေးတယ်ဒါပေမဲ့အဲ့ဒီအတွက်သူဟာစိုးရိမ်နေပြီတဲ့ Artificial intelligence and the many aspect of modern life from south engidu ဒီ artificial intelligence ကျွန်တော်တို့ဘဝတွေအားလုံးကိုပတ်ဝန်းပတ်သက်မှုတွေဖြစ်နေပြီ ပါဘုံပတ်တနေပြီအဲ့ဒါကြီးကဘာတွေလဲကျွန်တော်ကဒီခစ်တဲ့လူပွားအောင် from search engine အူ search engine လေး Google search engine လေးအခုကျွန်တော်ကိစ္စတခုကိုရှာလိုက်တယ်တောက်တောက်တောက်ဆိုပြီး Google ထွက်လာအဲ့ဒါ AI မြန်ကင်းစစ်စမ်းကျွန်တော်တွားနေတဲ့ဘဏ်မှာငွေထုတ်တာတွေငွေပေးတာတွေအခုလို봐လဲရတယ်ကံမောစာပေးတွေဘာပေးညာပေးအဲ့ဒါတွေအားလုံး AI နဲ့ဆက်စပ်နေပြီကဘာကြီးရဲ့ဘဏ်ကင်းစစ်စမ်းနော်ပြီးတော့ advance in image of image recognition မျက်နာကိုမှတ်မိတဲ့နည်းပညာအခုကျွန်တော်ခုတနေ့ရပဲရှင်းပြရတယ်။အခုကျွန်တော်တို့တယ်လီဖုန်းကိုလော့ဂ်အင်လုပ်ရင် face ကိုမျက်နာနဲ့ကိုကဒီတယ်လီဖုန်းမှာရိုက်ထားလိုက်ရင်နောက်တစ်ခါကိုယ့်ကိုယ်တယ်လီဖုန်းပြန်ဖွင့်မျက်နာနဲ့ပြန်ဖွင့်လို့ရတယ်။ပြောချင်တာ face recognize ရင်မျက်နာကိုမှတ်မိတဲ့နည်းပညာပြောချင်တာဒီမျက်နာကိုအသေးစိတ်တို့ကခွဲခြားလုပ်ပြီးတော့အေးရနေ AI အနေနဲ့ပြီးတော့ဒီ activation intelligence နဲ့မှတ်မိတဲ့နည်းပညာအဲ့လောက်ထိပသက်နေပြီတဲ့။ and machine translation and amankee development and research ပြီးတော့ ဒီဘာသာပြန်မှုတွေတော်တော်များများအဲ့ဒါအားလုံးလေ AI ရမယ်ပုံနေတာတဲ့ရပ်ဆာသူ ਆ တဲ့အဲ့ဒီရပ်ဆာ Professor Russell ဆိုတာ who in 1995 who author the seminal book for artificial intelligence artificial intelligence ရဲ့စာအုပ်ကိုပူတွယ်ရေးတဲ့စာရေးဆရာပါတဲ့အခုကျွန်တော်တို့ကြောင်းနေမှာသင်နေရတဲ့ပြခန်းစာအုပ် a modern approach the kimmiaro who were giving this year BBC a little lecture about the living with artificial intelligence so there series born artificial intelligence education so there BBC series the to come monday ma sa me see urgent work oh monday ma eh series sa do me tu a ba byo le so yin urgent work a ye de chi lou sia lo an ni bi is needed to make sure human remain in control as super intelligent ai is develop eh ai ye super alon amada chi ma de intelligence go ti thaw la ma jan ye thu ti thaw na born bi saw do me ပေါ်လာရောမယ်အဲ့ဒါကိုလူသားတွေက control လုပ်ထားနိုင်တယ်ဆိုတော့သေချာအောင်လုပ်ထားဖို့အလွန်တရာအရေးကြီးတယ်။ပြောချင်တာကကုတီထွင်တီထွင်ရင်လည်းအဲ့ဒီ site ရောကကိုယ်ကပြန်ပြီးတော့ control လုပ်သွားနိုင်တယ်။ AI has been designed with one particular methodology and sort of uh, genuine blue. We are not careful enough to use that kind of system in apply the real world setting. AI ကဘာလို့လောက်တ uh, cool ာလဲဆိုတော့ဒီ method method တစ်ခုနဲ့တို့ကလုံးလုံးတယ်။အဲ့တော့အဲ့တော့ general approach ပေါ်ပုံမှန် check up နဲ့တွားတယ်ဒါပေမဲ့ငါတို့အဲ့ဒါကိုသတိမထားမိတာကကဘာဘာမှာလက်တွေ့ real world မှာဖြစ်တဲ့နေနေငါတို့ကဒီအဲ့ဒါကနှစ်ခုနဲ့ရှုပ်ကဘာဘာမှာအလုံးပဒရှုပ်ထွေးတဲ့လက်တွေ့ပြဿနာများနေငါတို့ကဒီဆက်ဆက်ပြီးမစဉ်းစားကြဘူးတဲ့ for example as ai to grow အခုကျွန်တော်ကလည်းပြောသလိုပဲ ai ကိုကတော့ကင်စာယောဂါကိုအမြန်ပြောက်သွားလို့ပြောလိုက်ရင် ai is ready ပါလို့မယ်တက္ကသိုလ်လုံးမှာရှိတဲ့လူတွေအကုန်လိုက်ဖားမှာဖမ်းမိတော့သူပါလို့မယ်ကျွန်တော်ကတော့ဒီဒီ brain ဒီ world ဒီ အေချိတ်တွေကလူလိုက်ရှာမယ်။ရှားပြီးတော့အေချိတ်တွေတွေကိုခွဲထုတ်လိုက်မယ်။ပြောကျင်နာကလူတွေအလုံးကိုသူကစားသက်ကံလုပ်ပလိုက်မှာ။ဒါပေမဲ့လက်တွဲကဘာမှာအဲ့လူလုံးလုံးမရဘူး။ပြောကျင်နာက AI ကိုသူက general approach နဲ့စဉ်းစားတယ်။ဒါပေမဲ့လူသားရဲ့စဉ်းစားပုံနဲ့စဉ်းစားခိုင်းတာမဟုတ်တဲ့ခါကျတော့ AI ကအရင်းဒေါ်လာတဲ့ခါကျရင်ဒါမျိုးကသူရှောက်ထုတ်လိုက်တဲ့ခါကျရင်ကဘာကြီးမှာဖြစ်နေတယ်အကုန်လွဲချော်မှာ။ပြောကျင်နာကအတူဟာတူပဲ။ဒါပေမဲ့အတူဟာအစစ်ကို control လုပ်သွားမှာစိုးရွားတာ။မြန်မာပြည်မှာတော့အတူဟာအစစ်ကို control လုပ်ထားတာ။9 80ရှိနေပြီ။ research there was is a big get the ai for today and that that အခုသူပြောတာတော့အဲ့ဒီရုပ်ရှင်ထဲမှာပေါ်လာတဲ့ဟာနေရတော့ရုပ်ရှင်ထဲမှာဒီ machine ကနေလူတွေနေစစ်ဖြစ်တဲ့ရုပ်ရှင်တွေအခုဖြစ်နေတာလေ ai နေရတော့မတူပါဘူးတဲ့ဒါပေမဲ့အခုသူတို့သူတို့သုံးဆွဲနေတဲ့ ai research စီ သူဒင်း ᱟ ပြ ᱩᱞᱩ ᱢᱮ ᱚᱭᱟ ᱠᱟᱱᱟ ᱫᱚ ᱟᱹᱰᱤ ᱡᱩᱜ ᱥᱤᱱ ᱨᱮ ᱢᱟ ᱵᱚᱞᱟ ᱨᱮ ᱢᱮᱥᱤᱱ ᱵᱚᱱᱚ ᱥᱮ ᱡᱩᱜ ᱨᱮ ᱜᱟ ᱞᱩ ᱨᱮ ᱠᱚᱱᱴᱨᱚᱞ ᱞᱚ ᱨᱮ ᱦᱟ ᱢᱤ ᱯᱷᱤᱴ ᱞᱟ ᱱᱟᱭ ᱱᱤ ᱣᱟᱱ ᱠᱚᱱᱥᱤᱥ ᱛᱷᱮ ᱢᱮᱥᱤᱱ ᱣᱚᱨᱠ ᱱᱚᱴ ᱱᱤᱰ ᱴᱩ ᱵᱤ ᱢᱚ ᱤᱱᱴᱮᱞᱤᱡᱮᱱᱴ ᱛᱷᱮᱱ ᱦᱩᱢᱟᱱ ᱤᱴ ᱚᱞᱥ ᱟ ᱯᱚᱥ ᱥᱤᱨᱤᱭᱟᱥ ᱨᱤᱥ ᱥᱚᱢᱮᱛᱷᱤᱝ ᱛᱷᱮ ᱟᱱ ᱯᱷᱚᱞᱤᱱ ᱱᱟᱣ ᱤᱭᱩ ᱞᱩ ᱟ ᱫᱟ ᱥᱚᱥᱤᱭᱟᱞ ဖေဘူးရတခုအဆိုရင်ဆိုရှယ်မီဒီယာမှာကြည်လာရတယ်အဲ့ဒီအယ်ရီဂိုရသန်ငါတို့ဆိုရှယ်မီဒီယာကအခုကျွန်တော်တို့ဒီဟိုစကားပြောရင်ပိတ်တယ်ဒီစကားပြောရင်အယ်ရီဂိုရသန်ကအာတဲ့ချူးအဲ့ဒီအယ်ရီဂိုရသန်ကလူတွေကိုယူချယ်နေတာလူတွေယူချယ်နေ What people တွေလူတွေဘာဖတ်တယ်လဲလူတွေဘာကြည်တယ်လဲ they have who am I control over our ငါတို့ပုံမှန်စဉ်းစားနေတယ်အင်ပေါငါတို့ငါတို့စိတ်ကနေကိုယ်ကိုစဉ်းစားတာပုံမှန်စဉ်းစားတာဒီကိုသူကမစဉ်းစားခိုင်းတော့ပဲသူတို့ကဝင်ပြီးတော့ control လုပ်တဲ့ပုံစံနဲ့ဖြစ်နေပြီ။အခုကျွန်တော်ကဗျာကျွန်တော်ကြိုက်တာကျွန်တော်ဖတ်မှာပေါ့။အဲ့ဒါကိုသူကမဟုတ်မင်းဒီစာအုပ်ဖတ်နေတယ်။ဟာကျွန်တော်ကြိုက်တဲ့ဟာကိုကျွန်တော်နှိမ့်တတ်မယ်။မင်းကမိတာကိုနှိမ့်တတ်နေတယ်။တို့အဲအေးကိုယ့်ရဲ့ဘဝကိုကတော့သူတို့ဒီ Facebook တွေမှာရှိတဲ့ recommendation AI ကနေထုတ်တာလေ။အဲဒီ Agrothan တွေကဒီကိုယ့်ရဲ့စဉ်းစားပုံတွေတွေးခေါ်ပုံတွေကိုပြောင်းလဲသွားအောင်လာပြီးတော့မမာလို့ပြောရင်တော့ကို့တငဲကြီးချင်းမိတာလုံးတင်နေကွာမိတာလုံးတင်နေကွာမိအဲ့လိုတွားတင်နေကွာဟုတ်တွားတင်နေကွာမိတာစားတင်နေ။တစ်ချိန်လုံးပြောတာများရင်လူကနားယောင်သွားမှာပါလိမ့်။ idiotic ဟာဘာဆိုလိုကျင်တာဒါဆိုကျွန်တော်တို့မိတ်ဆွေပေါင်းရင်လေအပေါင်းသင်းဆိုတာကိုယ်နဲ့အတူတူပေါင်းရတယ်ပြောတယ်ဥပါတန်ဃာနာတော့တန်ဃာအတန်ဃာလူပြောတာလीမုတ်ဆုနာနီမုတ်ဆုနာဒါပဲလीသူတို့နေတူကပြောနေတာကြားနေတာသူတို့အကြံပေးနေတာကိုယ်ကြားတာများရင်ကိုယ်ရဲ့အုံမလို့ဘာ brain wash ဖြစ်သွားတာအတွေးခေါ်ပြောင်းမှာတာခဏတော့အိန္ဒိယကိစ္စလဲဒါပဲလी စနေဒီဂျဂိုဒီဒီမြန်မာနိုင်ငံပဲဒီကျွန်ပိုင်စိစိညက်သွားပြီဘယင်စနစ်ကနေတစိမြန်မာနိုင်ငံပြည့်စည်ပြတ်သွန်းသွားတာအင်္ဂလိပ်ဆိုရအောင်မဟုတ်တော့ဘူးခင်ဗျားတို့ဒီချစ်တီးတွေကြောင့်ဆိုတဲ့စကလုံးတစ်လုံးနဲ့ချစ်တီးတွေကသာဒီမြေယာကိုလဲယူတယ်တိုင်းပြည်ကိုလဲဒုက္ခရောက်မြန်မာနိုင်ငံတိုင်းပြည်ဒုက္ခရောက်သွားတာချစ်တီးကြောင့်မဟုတ်ဘူးလေအင်္ဂလိပ်အုပ်ချုပ်ထားတာလေကိုဘယင်တွေအသုံးမကျလို့ဖြစ်ကြတဲ့ပြဿနာ阿里ဒါမင်းအိန္ဒိယမျိုး reality ကိုတေချာစဉ်းစားမဟုတ် Bene အဲ့ဒီအကွက်တစ်ကွက်ကိုပဲယူပြီးတော့သူက တော်တော်များသောတမိဘာယူတယ်ဆိုတဲ့သက်လုံးရာနေသွားတာအဲ့တမိဘာယူတာလည်းမမှန်တာလို့ကျွန်တော်တခွန်းမပြောဘူးလေဒါကြောင့်ကျွန်တော်တို့ငွေးလာတာလေမြန်မာကျွန်တော်အဖွာဆိုမြန်မာအစ်စ်လေအဲ့တော့တို့အဲ့ဒီကနေတော့အစင်းလာတဲ့အဲ့ဒီဦးနေဝင်လို့ကြီးဆွဲလိုက်တဲ့အဲ့ဒီစာအုပ်ကိုကြီးတဲ့လူကကျွန်တော်တို့လူမျိုးတွေတွေထက်မစင်စားဘူးမှန်တယ်အဲ့ဒီတို့တမိဘာယူတယ်အဲ့ဒီမြန်မာအမျိုးသမီးရဲ့ဆွေစဉ်မျိုးဆက်တွေကျွန်တော်တို့လူမျိုးကဘယ်လိုခံစားရမလဲဒါကလုံးဝလုံးဝထက်မစင်စားဘူး ਨੇ အဲ့ဒီရဲ့ဒီစင်မြကြီးကို ဟုတ်တယ်အိနီးယားကလာတယ်အမှန်ပဲတမိပါယူတယ်ဟုတ်တယ်ယူတဲ့အတွက်ပဲအခုဘူကျွန်တော်တို့လိုမွေးမွေးဖွာလာတာ generation ဒါပေမဲ့အဲ့ဒီချိန်ကကျွန်တော်တို့ကဒီနိုင်ငံသားတွေဖြစ်ဒီနိုင်ငံကကြီးပြင်းနေဖြစ်ဒီစိတ်တက်လေးကိုရိုက်တဲ့အခါမှာကတော့အဲ့ဒီအကွဲနဲ့အဲ့လိုကျွန်တော်တို့လူမျိုးတွေဘယ်လိုခံစားမလဲဆိုတဲ့ shut down လူသား shut down ကိုလုံးဝထိုင်မစဉ်းစားဘဲနဲ့အဲ့ဒီအကွဲလေးတွေကိုလှုပ်ထားတဲ့အနေအမှာဒီရွယ်ချက်ရှိရှိလှုပ်ထားတာကလည်းကလားတော့မြန်မာနိုင်ငံသူနိုင်ငံသားများကရွယ်ချက်ရှိရှိကိုယူဆတာလား ကျွန်တော်လည်းတော့ပြောတာကျိုးပိုင်ရှင်ကြီးစီးများကိုမြန်မာနိုင်ငံသားတွေကမွေးထားတာလို့ဒါကြောင့်ကျွန်တော်အဲ့ဒါကိုသုံးသပ်တာဒါကျွန်တော်သက်တင်လည်းပြောတာဒါအဲ့ဒီရဲ့ပြည်ရုပ်တီကျွန်တော်ပဲတို့ပြောထားတဲ့ကနာတို့ငါတို့ပြောထားတဲ့တမိပါယူတယ်မှန်တယ်အဲ့ဒီတမိရဲ့မျိုးဆက်ကကျွန်တော်လေအခုကျွန်တော်လေအဲ့ဒီဟာကိုပြောတဲ့လူတွေကရွေချက်ရှိရှိလုပ်ပြီးအဲ့ဒါကိုကျွန်တော်တို့နိုင်ငံသူနိုင်ငံသားများအဲ့ဒီအတီးကြီးကိုကောက်ကောက်ဆဆားထားကြတာ အိန္ဒိယနေပြီးတော့အဲ့ဒီကြိုပန်းရှင်ကြီးများကဘယ်တော့ထိတော့ကျွန်တော်တို့ရဲ့အခုတောင်းနေတဲ့စနစ်ကြီးကိုတိုက်ဖြတ်လာလဲဆိုရင်အဲ့ဒီစနစ်အရာကိုပဲအဲ့ဒီဟာကြီးကိုသူတို့သီသုံးတဲ့ခါမှာ NPD ပါတီကဘာမှမချွေရွေးရှယ်ရတော့ဘူး NPD ပါတီမှာရှိတဲ့အိန္ဒိယမျိုးနွယ်တွေအားလုံးနိုင်ငံရေးပတ်ပေးမပါပါလို့မရတော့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 ဘာဖြစ်လို့လဲသူတို့ရန်တိုက်ထားတာကိုပြည်သူ့ကခိုးပဲបာသွားပြီးတော့ NPD ပါတီမဲမရမှကြောက်သွားပြီးပြည်သူ့ကလည်းအိန္ဒိယဆိုမဲမပေးရတော့ဘူးဖြစ်သွားပြန်ပြီအဲ့တော့အိန္ဒိယ သူတို့ pandemi ထားတဲ့စနစ်ရဲ့အသည့်အသီးကိုစားပလိုက်တယ်။ဒါတော့အဲ့လောက်တည်းနဲ့မပြီးသေးပြန်ဘူး။သူတို့ကအဲ့ဒါကိုယူရွက်ချက်ရှိရှိတစ်ကဘာလုံးမှာအခုယနေ့ပြောနေတဲ့ genocide ကြီးကိုခဏသူတို့သူတို့သူတို့ site ထားတဲ့အပင်ကအသီးကနေတစ်စင်ပဲပြည်သူတွေကစားထားပြီးပြီလေဒီအသီးကို။ပြည်သူတွေကဒီအသီးဒီအလွန်အမတန်ချိုတယ်ဆိုပြီးစားရတာကအဲ့ဒီအသီးကိုယူရွက်ချက်ရှိရှိနဲ့အဲ့ဒီကြော်မှန်ရှင်းကြီးများချနေပြီးဥ genocide သွားတာကြ။အဲ့ဒါကိုကနေဒါက active intelligent ကနေဒါကအမျိုးသမီးကဒါကိုထောက်ပြတာ။သူထောက်ပြတဲ့အချက်ကဒီမြန်မာနိုင်ငံကကွက်တိမှန်နေတယ်။ တတ်တင်နေပြောတာပြောချင်တာက activation intelligent ကနေပြောပြည်သူတွေရကနာစဉ်းစားမှုပြည်သူတွေတအားလုံးယဉ်ထဲမှာရှိကြမှရှိမယ်တို့တော်လေမရှိတဲ့ပြည်သူတွေကိုလေဒီလို Facebook တွေကနေပြီးတော့ဓာမျိုးတွေပြောနေပြောနေပြောနေတဲ့အခါကျတော့ပြည်သူတွေရဟုန်နုန်နို့ဟုန်နုန်နို့ကြောင်သွားတာဟုန်နုန်နို့ဟုန်နာဗောဟာဒီလိုရဒီလိုလေဟုန်နာဗောပြင်နိုင်တာဗောဒါပေမဲ့အေးရနောက်ွယ်မှာကျွန်တော်ပြောတဲ့ဓာမျိုးကိစ္စကြီးတွေဖန်တီးလာနိုင်တော့မဲ့ဆိုတဲ့ဟာကိုပြည်သူကမစိစမ်းမိဘူးလေဒါပေမဲ့တကယ်လို့ပြောတာအဲ့ဒါမှလောက်တာမှ အနယ်ဒီပါတီကိုလွှတ်တော်မဲကိုဥဝင်းထိန်ကိုကိုမင်းကိုနိုင်ကိုကိုမြအေးကိုပြည်တော်ကနာတော့ဒေါက်တာ၄ဒေါက်တာအေးဂျန်၄ဒေါက်တာအေးမောင်၄ရခိုင်ပါတီဒေါထူးမေ၄ဒေါအေးနုစိန်၄အကုံတိုင်းလိုက်တချို့ပဲဝင်မပြောတာမသိချင်အောင်ဆောင်နေတာပြောချင်တာကပြည်သူကိုအပြစ်ပြောနေတာတကွမှမရှိဘူးကျွန်တော်ပြောနေတာတို့ဖန်တီးထားတဲ့ AI Artificial Intelligence မြန်မာယတုကဏီတဆင်ဒီ Facebook ကနေပြီးတော့ဒီအရေဂရုတန်ကဘယ်တော့ကြောက်စရာကောင်းလဲဆိုတာကိုမိပေါင်းထုတ်ပြနေတာအဲ့ဒါကလေအဲ့လိုပြဖို့အတွက်တတ်သိလို့တယ်လေခဏတော့ဟာဒီဖော်ကောင်လို့တဲ့လူကသူတတ်သိရှားရမှာလေတတ်သိမရှိဘဲနဲ့ကဘာကြီးကိုချပြလုံမရဘူးကဘာကြီးမှာဆွတ်ဆွဲလို့မရဘူးခင်ဗျာသူပြ၀ရတဲ့တတ်သိဒီမြန်မာနိုင်ငံဂျီနိုဆိုက်တဲ့မနေ့ကအတိအကျပြော၀ါတာမြန်မာနိုင်ငံဂျီနိုဆိုက်ကိစ္စမြန်မာနိုင်ငံဂျီနိုဆိုက်ကိစ္စဒီ Facebook တင်းကသိနေတာကြာပြီ ဖေ့စ်ဘွတ်တင်ရလေဇူကာဘက်ကိုထောက်ပြတယ်ဒီတိုင်းသွိုင်းမြန်မာနိုင်ငံမှာဒီโจမိုင်းရှိကြီးမြတ်ကဒါဖေ့စ်ဘွတ်ကိုအသုံးချနေပြီပြီးတော့သူပြောသလိုပဲမြန်မာနိုင်ငံကဒီအင်တာနက်မဖွင့်ပြလို့သေးဘူးအဲ့ဒီโจမိုင်းရှိကြီးမြတ်အစ်တန်တို့မပြုံလို့ထားတာအဲ့တော့မြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေကဖေ့စ်ဘွတ်ကိုအင်တာနက်လိုထင်နေတာအဲ့တော့ဖေ့စ်ဘွတ်ကိုအင်တာနက်လိုထင်ပြီးတော့ဖေ့စ်ဘွတ်ကသူတို့ရဲ့ဘွားဖြစ်နေတာအဲ့ဒီသူတို့ရဲ့ဘွား하고โจမိုင်းရှိကြီးမြတ်ရဲ့ရုရှားပြန်တက်မတော်သားတစုတော်တက်တယ်ပြောမှာနော်ရုရှားပြန်တက်မတော်သားတစုကနေအဲ့ဒီစီယုံကျော်နဲ့ထိုင်ပြီးအဲ့ဒီကိစ္စကိုထိုင်လို့တော့တာ ပြောကျင်လာခေါဆောင်တယောက်တည်းမဟုတ်ဘူးအုတ်ဆုလိုက်လောက်တာအုတ်ဆုလိုက်လောက်တာမပြောနိုင်မစုံနိုင်မင်းလာဆောင်တော့မဖိတ်နိုင်မပြောနိုင်မစုံနိုင်ဘွားရီနေမင်းလာဆောင်မဖိတ်နိုင်အမျိုးကိုအသိမှန်မပြုတ်နိုင်လောက်အောင်သူတွေရင်ထဲအသေးတဲမှာဘူးခွဲကြခံလာရတာအမျိုးအရင်တော့အသိမှန်မပြုတ်တော့ဘူး idiote အသိအဲ့လောက်ချိုးတာတို့အဲ့လောက်ထိစားရကြတာ idiot အသီးယိုတိုင်းငံလုံးလလုံးလုံးစားတာတဲ့အတွက်ကိုကိုတိုင်းမွေးတာတာပြောစရာကဘာပြလို့လဲနိုင်ငံကြီးရွေချက်ပြောင်းမှုအတွက်ရေကိုနိုင်ငံပါတီအာနာရယဖို့အတွက်ရေကိုနိုင်ငံအိမ်သမားဖြစ်ဖို့အတွက်ရေပြည်သူတွေကလည်းဒီအုပ်စားကိုစနစ်တကျ1.70ကျားတာနာကိုတက်တဲမဲမဲပြန်မပြောနိုင်တဲ့အချက်ရေအဲ့ဒီအချက်တွေအားလုံးဒီဘသူရောက်ပြနေတာလေ AI ရောက်ပြနေတာ Artificial Intelligence Artificial Intelligence တစင် ကဲနောက်တစ်ခါလို့ပြည်သူတွေကိုဟေးအစ်တီចောင်းပြောနေတယ်ဟေးဆိုအာဟုတ်ကြည်ကြိုက်အပိဓာယေးဝိုင်းစေတာဝိုင်းရီစားတဲ့တော့ကျွန်တော်ပြောတယ်ဟိုဘက်ကအမုံတရားကိုဒီဘက်ကယူမလာနဲ့အဲ့ဒါစီပိုလာရိုက်ဇေးရှင်းဖြစ်မှာတစ်ချိန်ကဒီရခိုင်ကိစ္စနဲ့ပတ်သက်ပြီးအိန္ဒိယအမျိုးနယ်များကိုတွားနေတဲ့ပိုလာရိုက်ဇေးရှင်းတစ်ဖက်ကနေယင်းနှစ်ချုံမိုင်ရှင်ကြီးမျိုးကိုအမုံတရားတွေယူလာပြီးထပ်မလုံးနဲ့အဲ့ဒါစီဘာမှနောက်တစ်ချိန်ကျရင်နောက်တစ်မျိုးကိုသူတို့ရှာပြီးအမုံတရားဖန်တီး ਉ မှာအာပိုလာရိုက်ဇေးရှင်းဂျေမေ ပြောကျင်တာကဘယ်အကြောင်းရာပဲဖြစ်ဖြစ်မြင်ရတာတာမှန်မှန်ကန်ကန်ပဲပြောတင်တာအဲ့ဒီအကူမှပြောဖို့တွေ့လူသားတွေရဲ့စိတ်တွေစိတ်ထားအတွေးပုံခေါ်ပုံလူသားတွေရဲ့စဉ်းစားပုံအားလုံးကိုကနာတော့ဟာအန်အနေနဲ့ဆင်ဖန်တီးထားတဲ့အခါမှာအဲ့ဒီကိုတည်ထားတဲ့မဆဇူကာပဲဒါကြောင့်ဘလို့ပဲနေနေပြောပြအောင်ဥ Facebook ကဥကြာနေတဲ့သိက္ခာ ਨੇ Facebook ကဥကြာနေတဲ့ reputation ကိုသူပါနဲ့ကယ်မနေဒီ VR ပုံတော်သိုးသေးတယ်တဲ့မနေ့ကအဲ့ဒီ VR နဲ့ပတ်သက်ပြီးတော့အဲ့ဒီအမျိုးသမီးကိုမေးလိုက်တယ် ဘောကောင်လို့တည်းအမျိုးတပီကိုအခုသူပြောတဲ့မီတာဗတ်စ်နဲ့ပတ်သက်ပြီးတဲ့မင်းပါမှက်ချက်ပြီးကျင်တယ်လဲဆိုတော့ तू အလွန်အန္တရာအော်တယ်ဇူကာဘက်ကိုတဲ့ဒီချိန်မှာဒါကြီးကိုထားကျင်ညာလားတဲ့မင်းငါထပ်ပြောလိုက်မင်းဟဲ့ငါအမြင်တဲ့ Facebook တော့ငါတို့ရဲ့ဖုန်းတွေမှာငါတို့ရဲ့ဘဝတွေမှာနေ့တိုင်းဆက်ဆက်နေပြီးအိဒီယာနေပြီးတော့အဲ့ဒီ Facebook ကျွန်တော်ငါတို့ကျွန်တော်တို့ရဲ့ပြည်သူတွေရဲ့အတွေးအခေါ်တွေကိုပြောင်းလဲသွားစေတယ်ပြည်သူတွေရဲ့အတွေးအခေါ်နှစ်ချမ်းလှုပ်စေတယ်ပြည်သူတွေကိုစည်းလုံးနေတယ်အိယာနေစိမအိယာနေပြီးတဲ့စဉ်ဘာဖြစ်သွားမလဲ Verticalization ဆိုတဲ့အာမျိုးတွေဖြစ်ပြီးတော့ကမ္ဘာကြီးကနှစ်ချမ်းကွဲသွားစေနိုင်တယ်ပြီးတော့ Facebook ဒီ쫙ဆရာကောင်းဒီဒီမိုဒီစနစ်ကိုလည်းချိန်ချောင်းနေပြီအဲ့ဒါအမှန်တရား အဲ့ရတက်သေးအဓိကတက်သေးဒီသူအူထောက်ပြရဲဘာလို့လဲမြန်မာပဲမြန်မာဂျန်နိုဆိုင်တက်တယ်ပြောတာမြန်မာဂျန်နိုဆိုင်အခုနောက်တစ်ခုဖြစ်နေပြီအီသိုပီးယားဂျန်နိုဆိုင်ဟယ်လိုအီဒီဗီအာတို့ပြောတဲ့မီတာဗတ်ဆိုတဲ့ VR ကဒါဒီအမျိုးသမီးပြောတာနော် VR ကမိုက်ခရိုဖုန်းမပါれခဏလို့ဒီညက်မှန်နေမို့မိုက်ခရိုဖုန်းမတက်ရအောင်မင်းစဉ်းစားကြည့် သူဗီအာသုံးဖို့အတွက်ငါအိမ်မှာငါမိုက်ခရိုဖုန်းညီလာတတ်ထားအောင်လားဒါဆိုရင်ငါငါတို့တစ်ကဘာလုံးမှာရှိတဲ့လူတွေရဲ့ပြောတာဆိုတာအားလုံးကိုဇူကာဘတ်ကိုကွန်ထရိုးလို့ပို့ပေးလိုက်တာနဲ့မတူသွားဘူးလားတဲ့အဲ့တော့ငါတို့ရဲ့ဘဝတွေအားလုံးကိုဇူကာဘတ်ကကွန်ထရိုးလို့ပို့အတွက်ငါတို့ကခွေပြူလိုက်သလိုမဖြစ်နေဘူးလားတဲ့မဟုတ်တော့အဲ့ဒီ VR ဆိုတဲ့အဲ့ဒီ virtual reality ကိုသုံးဖို့ဆိုရင်မိုက်ခရိုဖုန်းလုံတယ်တဲ့။ तू ကမျက်မှန်ကိုထဲမပြောဘူးမိုက်ခရိုဖုန်းလုံတယ်။အဲ့တော့ငါအိမ်မှာငါအေကဲမှာတော့အဲ့ဒီမိုက်ခရိုဖုန်းကအတက်မခံနိုင်ဘူးတဲ့။ဒါငါတို့ရဲ့လွတ်လပ်မှုငါတို့ရဲ့ဒီမိုကရေစီတဲ့။အဲ့တော့ ငါလိုပဲစဉ်းစားတဲ့လူရှိတဲ့အတွက်တို့ဒီပညာအောင်မြင်မအောင <laughs> ်မြင်တော့စောက်ကြည်ကြတာဘို့တဲ့ဒမနိကဒီအမျိုးသမီးပြော့သွားတဲ့ရှူတောက်ကိုကျွန်တော်ပြောတာအဲ့ဒါလေးနဲ့ကျွန်တော်ဒီနေ့ဒီဆောင်းပါးလေးကိုမိကုံးချုပ်တယ်အဲ့မှာနောက်ဆုံးသူပြောတာကတော့ impersonate ဆိုတာအဲ့ဒါ ਨੇ ပတ်သက်ပြီးကဘာကြီးကနေပြီးတော့ဒါတွေကို regulation ဘုံတော့ဥပဒေတွေထုတ်ပြီးထိန်းချုပ်ဖို့လိုအပ်နေပြီဒီ AI နည်းပညာကြီးကိုပြောချင်တာကထိန်းချုပ်ဖို့ဆိုတာက အလွန်အကျွံမသုံးဆွဲလာအောင်အလွန်အကျွံတချို့တော့မလူလားအပ်တဲ့လူတွေလက်ထဲကိုရောက်သွားရင်ကဘာကြီးကိုအနှောက်ယှက်ဖြစ်မယ်ဆိုတာဒီအာလုံးပြောရင်းနဲ့သူကဘာဟုပြောသွားလဲဆိုတော့ဥယျပားနိုင်ငံနေမှာတော့ impersonating လို့ခေါ်တယ်။လူတွေကိုတူပေါက်တဲ့ machine ကလူတွေပုံစံလုပ်တဲ့ဟာမျိုးကိုတော့တားထားတဲ့ဥပဒေတွေထွက်နေပြီ။ဒါဥယျပားပါလီမန်ကအဲ့ဒီဥပဒေတွေကိုပြဋ္ဌာန်းနေပြီ။ကဘာကြီးကလည်းအဲ့ဒီဥပဒေတွေကိုပြဋ္ဌာန်းဖို့လိုအပ်ပြီတဲ့။ machine ကလူသားတွေကို သူပါတဲ့လောက်လောက်ရများကိုမလို့ဘူးတားဘူးဥပဒေတွေထုတ်ပြီးတော့ထိတ်ကြောက်ဘူးလိုအပ်နေပြီဆိုတဲ့အကြောင်းကိုသူကမိမောင်းထုတ်ပြသွားတာသူဆောင်းမအခြေကြီးပါဒါကြောင့်အကြံပေးမဲ့ဖဲကြလိုက်တာပါအဲ့ဒီဆောင်းမကဘယ်မှာရေးထားလဲဆိုရင် Guardian The Guardian သတင်းစာရဲ့ Artificial Intelligent AI ခေါင်းစဉ်က Ya Whisper ငါတို့ဒီဒီတစ်စိ၆ခံနေရပြီ AI starting to have a real world impact say a sparks ဘรูဘာပြောရလဲဆိုရင် professor stop russell no ai yeah, ugu, ye nī pīṇyā ye di pya tan sa au ko pu twae yuse kae daw sa yi sia pamukha di berkeley university ya di california berkeley university ya pamukha professor stop russell ပြောတယ်ဆိုတဲ့အကြောင်းကို sa yi sia nicolas davis science correspondent ba they been the out one ပြီးတော့ the guardian သတင်းစာမှာ online ဆောင်းပါးမှာ friday まさにこうやね、オートバー2020年のやつ。夢逆に逃いや言いたらだわ。あろ。え、パスね。全部抜た。ドゥゴシティにだ。女子ながそろそろがティー船なれロボットマシーンにやれ。メノ筋さよが侵を抜とかわと漁らん。てばあのましれる人であごไล่ผ่านのま。 ပဲတို့အကြိတ်လိုက်ရှာတော့မလီဆူလိုဂျေနာကဆူလိုဂျေနာကအခုဂျိုပန်ရှိချင်းများရဲ့တပည့်တရားလေငါတို့ကအဆင့်ချင်နေတဲ့လူတွေဘီဒီယိုတွေအကုန်ရှင်းကွာထဲသလန်းတော့နာမည်ကြီးနေရှင်းကွာဆိုတဲ့ပုံစံနဲ့ဇေယုတ်တပအတွေ့အကြုံရှိတယ် ကတော့လူသားနေအနေနဲ့စဉ်းစားရင်အပြည့်မဲ့တဲ့ပြည်သူတွေမဆိုင်တဲ့မိဘမိဘတွေတော့ပြည်သူတွေရဲ့အဖက်အိုးအိမ်စီးစိမ်တွေအိုးအိမ်တွေကိုမလို့ရဘူးဆိုတဲ့အသည့်တရားမရှိတော့ဘူးခဏတော့က AI ကဆက်ရုပ်တွေလို့ပဲတွေ့သမားလူအကုန်ဖမ်းပြီးတော့အတဲ့ချာတို့ပဲစင်စာရဲ့အချိတ်ချာဆိုလူပဲလှုပ်လှုပ်တော့တွေ့ရတာဒါနှိုင်းရှင်ကြည်လိုက်ရင်သူတို့ဒီလူသားရောင်ဆောင်တဲ့အတုတွေဖြစ်နေတာ ပြောကျင်တာကကျွန်တော်တို့တာမှန်လူသားတွေရှိတယ်စဉ်းစားပုံစဉ်းစားနေမစဉ်းစားတာဂျွန်ပိုင်ရှင်ကြီးများပဲဂျွန်ပိုင်ရှင်ကြီးများဒီအများရန်လူယောင်ဆောင်ထားတဲ့လူအတုတွေပါဂျွန်ပိုင်ရှင်ကြီးများဟာဒီပြောကျင်တာက UI AI ကပြောရတဲ့ဒီ machine တွေလူပဲဒီ PDF ကိုရှင်းလိုက်လို့ပြောတဲ့အချိန်မှာသူတို့ PDF ရှိတဲ့နေရာမရှာနိုင်တဲ့အခါမှာတွေ့တဲ့နေရာအကုန်မိရှို့ပလိုက်တာပြောကျင်တာသတော်လုံးကိုမိရှို့လိုက်ရင် အစ်တော်ထဲမှာရှိတယ်သူတို့လိုချင်တဲ့သားကောင်းတွေအောင်တော့ပါဝါမယ်ဆိုတော့ပုံမြင်နေရလို့ပဲလုပ်နေတာအဲ့ဒီထန်တယ်လန်တဝိုက်မှာဥပမာ PDF တစ်ယောက်ရှိရင် APD တစ်ယောက်ကိုရဖို့အတွက်အဲ့ဒီထန်တယ်တစ်မျိုးလိုမိလောင်လိုက်ပြောချင်တာကသူတို့လိုချင်တဲ့သားကောင်းတစ်ယောက်ရဖို့အတွက်ဒီတော်တော်လုံးကိုရှင်းပလိုက်ဆိုတဲ့နေရာမျိုးပုံစံမျိုးပဲတတော်တော်လုံးကိုရှင်းထုတ်ပစ်လိုက်တာမှသူတို့ကြားသားကောင်းလိုချင်တာအဲ့လားကြော်မိုင်းချင်းများပဲဒါကြော်မိုင်းချင်းများရဲ့ဝိတ္တိသာလက္ခဏာ theme ပါရဲ့အချက်ပြေတော့အရင်နေ့တည်းအရလဲကျွန်တော်မြဲပြောတယ်တို့နိုင်ငံကိုပြစ်စီမယ်ဆိုလဲမပြစ်စီရအောင်ကျွန်တော်တို့ကအထုသတိထားနေရတယ်ဆိုတာဒါဟုတ်ပြောနေတာဘယ်ပြင်မနိုင်သီးဘုလားဒီနေ့မနိုင်သီးဘုလားလုံးလို့မရဘူးခင်ဗျာတပတ်ကစဉ်းစားတဲ့လူတွေကတို့လိုချင်တဲ့သားកောင်းတယောက်ရောက်ဖို့တော့တတော်လုံးကိုမိရှုပ်ဖို့ဝန်မလေးဘူးခင်ဗျာကျွန်တော်တို့ကအပြစ်မခံနိုင်တဲ့အထုသတိထားမှာ ပြောကျင်နာကဟပ်ပါဝါနဲ့သွားလို့မရတဲ့အချက်တကြီးကအဲ့ဒါတစ်ချက်ပါလေအလွန်အမတန်သူတို့အတိထားမှာသူတို့ဒီကနာတို့ကဒီဆောင်မားမှာဆောင်းမရှင်ရေးထားတယ်လို့ပဲဒါကြောင့်ကျွန်တော်ဖတ်တဲ့ဆောင်းမားတွေမှာဒီကျွန်တော်တို့ဒီဒီလေးဦးဒေါ်လာကြီးနဲ့အလွန်မီတာတိုက်ဆိုင်တဲ့ဆောင်းမားတွေကိုကျွန်တော်ဒီပဒါပြန်ပြီးနေတော့ပါဒါချာမတိုက်ဆိုင်တဲ့ဟာကိုကျွန်တော်မပြောတာအဲ့ဒါကြောင့်ပြောကျင်နာကသူပြောရတဲ့ကျွန်တော်စိတ်ဝင်စားတာကဒီမရှင်းကိုအမိန့်ပေးလိုက်တယ်မရှင်းကလူတွေထွင်ထားတာလေဒါပေမဲ့မရှင်းကိုပြောလိုက်တယ် ကဘာကြီးကိုစင်စာရောကပျောက်ရှင်နေငါ့ကိုရှာပြီးသားဆိုတော့ तू ဘာမှမစင်စာတော့ तू အမေ့ရသွားပြီ तू ဆက်လာ तू ကိုပြောတဲ့တိုင်းသူလုပ်မှလေ तू ကိုဒီ program နဲ့ထည့်ထားတဲ့သူစင်စာတာလူတွေစင်စာပုံ तू သိတာမဟုတ်ဘူး तू ကတော့ပြောတာပြီးတာ AI ဒီပညာဆိုတာ genuine app ဆိုနေတဲ့သွာတာကျွန်တော်တို့ရဲ့လူသားတွေရဲ့ခံစားချက်တွေကိုအသိစိတ်ပါတာမဟုတ်ဘူးတော့လူသားတွေရဲ့ခံစားချက်တွေကိုလည်းဘယ်လိုမှ machine ကလက်သိမှာမဟုတ်ဘူးလူသားတွေရဲ့စိတ်ခံစားချက်တွေကအမျိုးမျိုးပြောင်းနေတာဒါပေမဲ့ Anisa ဆိုတော့သူတို့မှန်းနေတာပဲလေဒါကြောင့်လေ AI ကဥတော်မှန်းလာတာ အဲ့တော့တကဘာလုံးမှာရှိတဲ့လူတွေအကုန်လိုက်ဖမ်းပြီးတော့တော့မဟုတ်လားလိုက်အစမ်းသတ်ခံခိုင်းပြီးသမ်းသတ်မှုလူလုပြီးတော့သူအကျိတ်လိုက်ရှာတော့တာပို့ဒါဆိုရင်ကဘာကြီးကြီးဘယ်လောက်ထိခါယို့ဖြစ်သွားမလဲညင်းစံရည်ဖြစ်သွားမလဲသိချင်စဉ်းစားကြည့်ပါပြည်သူများလူအကုန်ခေါ်ဖမ်းသူသမ်းသတ်မယ်ဘာလို့မလဲအကျိတ်ရှာမယ်ဘာသောသူသူရထားတဲ့ခွန်မန်အမေကဟာကင်စာယောဂရှာမယ်ကင်စာယောဂပြောင်းမှာဒါပေမဲ့လက်တွေ့ကဘာမှာဒါမျိုးလုံးလုံးမဖြစ်နိုင်ဘူး အဲ့တော့ကကပလုံးမှာရှိတဲ့ GDP ရဲ့ဒီဝင်ငွေအားလုံးလေဒီကင်ဆာရောဂါတခုတည်းရှာဖို့တည်းဒါတော့ဒီစန်းသတ်မှုလေပတ်စံလည်းမပေးနိုင်ဘူးမဖြစ်နိုင်ဘူး။ <th> ထိုနည်းလည်းကောင်းပဲဂရီတာလေးပြောသလိုပဲကမ္ဘာကောင်းဆောင်နေရဘလာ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 လောက်နေတယ်သူသာသူပြောတာမှန်မယ်သူဒီအက်တီဗစ်ဖြစ်တဲ့အတွက်သူပြောလို့ရတာဒါပေမဲ့လက်တွေ့မှာသူပြောသလိုပဲဟာမဟုတ်လည်းပြင်ကာဗွန်အင်မရှင်ရှိတယ်အာကာဗွန်အင်မရှင်ကြောင့်ဂျောင်းမီလေးစက်ယုံတွေကဂျောင်းမီသေးတွေရှိုးလို့လစ်စစ်တွေ ထို့လို့ဒီအစင်းငွေတွေထွက်လို့ငါကဘာကြီးကပြက်စီနေမင်းတို့ပြန်အစာပြီးကြောက်မူသေးလုံးဝမသုံးနေတော့ညက်စီကဒီဒီညက်စီကဒီမသုံးနေတော့ AI နောက်ဆိုရင်တော့လုံးမှာနော် AI ဒါမရှင်းလာဆိုတော့ဂီတာပြောတဲ့အတိုင်းဆိုဒီခါတိုင်းလှုပ်ထော်မှာဟာကဘာကြီးကပြက်သုံးတော့မင်းတို့တလောက်ပြောနေတယ်ဒါလောက်ပြောနေတာငါအမိတ်ပေးလိုက်ပြီမင်းတို့မသိဘူးငါဘာမှဘာဘာချွင်းချက်မလို့ကျင်ဘူးဘာမှမကြားကျင်ဘူးမင်းတို့ပြန်တရုံနိုင်ငံမိပိတ် တောင်မွေလေးမတော်နေတော့တော့ရင်မျိုးငါလာပြီးပြည့်မယ်ဥပမာကဘာဘာရှိတဲ့လူတွေဥကျွန်တော်အစားကားဗီဇက်ကားမောင်းလို့မရဘူးပိတ်လူလျှောက်လို့လိုက်မှာပေါ့ဒါမလည်းတွေ့မှဖြစ်နိုင်လားကဘာကြီးပြက်တာမပြက်တာနောက်လောလောဆယ်ဒီတောင်မွေတွေနဲ့ဒီလက်စစ်မဆိုးရင်တယောက်တိုင်းနိုင်ငံလုံးမောင်းဝါမှာပြောချာဒုက္ခရောက်ရမှာလေအမကြီးဒီကားတွေမဥဒီလက်စစ်ကားလည်းအစင်သေးမရှိသေးဘဲနဲ့လက်စစ်ကားလည်းတိဆောက်ထားတာအစစ်သေးဒီကားတွေပြေးမောင်းတော့ဘူးစကဘာကြီးဘာနဲ့ဆက်လုပ်ကြမယ် ပြောစီရတယ်အများကြီးဒါပဲမေးအရင်ကအဲ့လိုမစင်စားဘူးအာနာရှင်အဲ့လိုမစင်စားဘူးပြီဒီအကိုမတွေးကျင်ဘူးပြောချင်တာငါတို့ဆက်ချင်တဲ့ကောင်အမှန်တော့တစ်ယောက်မှမမြင်ဘူးအမိတ်ပိလိုက်တဲ့အခါမှာသူတို့ကရတယ်လို့ရရဲနေတာဖမ်းရတယ်လို့အဲ့တရင်ရဖို့တည်းရတယ်လို့နှိမ့်ဆက်ညှိနှမ်းတော့တာသူတို့က impersonating အတုတွေတွေ့ပြီပဲဒါပေမဲ့လက်တွေ့မှာ တမ်းယူလို့လို့မရဘူးဒါကြလက်တွေမှာလို့မရတဲ့အခုကျွန်တော်တို့ကကဘာကြီးကိုချပြနေတာတို့လိုလောက်ရတေကလက်တွေမှာကတော့ AI နဲ့အတူတူပဲမဖြစ်နိုင်ဘူးဒါရဒါရဖြူပေါနေတယ်ဒါရရတွေလူတွေခန်းစားနေတယ်အခုဆိုရင်ထန်တလန်တမျိုးလုံးရွာတွေကုန်နေပြီအလူတွေအိရိယာတွေရောက်လို့တို့ကအပြစ်မဲ့တဲ့ပြည်သူတွေအသက်ကြီးရဲ့ဦးတွေတို့ဒီလက်နက်ကိန်းတယ်လည်းမဟုတ်ဘူးတို့ PDF လည်းမဟုတ်ဘူးဥပမာတို့သန့်ကျင်တယ်လို့တော်သူ easy နေတဲ့လူတွေ PDF တွေအိမ်မှာမရှိဘူးလို့ပြောရှိမယ်ဟောထန်တလန်မှာလူကြီးတသောင်းရှိမယ်ဥပမာ पीडीएस တရားရှိရှိမော်အဲဒီပ ीडीएस တရားရအောင်တဲ့လူကြီးတတော်လုံးမိရှိုးလိုက်ရမယ်ဖြည့်စီလိုက်ရမယ်ဆိုတာမျိုးကြီးကတော့ကမာကြီးကလက်မခံဘူးကမာလူ့ဘွယ်လူသားတွေကလက်မခံဘူးကျွန်တော်တို့ပြည်သူတွေကလက်မခံဘူးဆိုတော့ခြားပြတာဒါပေမဲ့အဲ့ဒီလူသားတွေရဲ့စဉ်းစားနေတဲ့ကမာစဉ်းစားပုံမျိုးကကျွမ်းပိုင်းရှင်ကြီးကမစဉ်းစားဘူးခင်ဗျတို့တို့ဒီ AI နီးပညာလိုပဲစက်ရုပ် robot အတွေ့အခုပဲကြီးတာဒါလေးတွေကိုဒါလေးတွေကိုကျွန်တော်ကခြားပြလိုက်ရရင် Iya dong, nanggung naya, alo mengelawak nih, mengelawak.